ယခုပြသနေသောအစီအစဉ်ကိုဘန်ကောက်မြို့ရှိဂန်နုံရက်ဆေးရုံကြီးရဲ့အခွဲဌာနတစ်ခုဖြစ်တဲ့ Welness Scientific Welness Center မှာအဓိကကူညီပံ့ပိုးပေးထားပါတယ်။ What if you read it wherever you are? The latest, greatest medical achievements involving cellular medicine or other biomedical breakthroughs. Ever since the decoding of the human genome, modern medicine has been changing at lightning speed. You can live forever, some researchers claim, but the consensus of expert opinion is that the new paradigm of medicine promises a longer, richer life. So what I like to say is Vitalife is practicing the medicine of the future, only we're doing it today.ယခုပြသနေသောအစီအစဉ်ကိုဘန်ကောက်မြို့ရှိဂန်နုံရက်ဆေးရုံကြီးရဲ့အခွဲဌာနတစ်ခုဖြစ်တဲ့ Welness Scientific Welness Center မှာအဓိကကူညီပံ့ပိုးပေးထားပါတယ်။ ပြည်သူများလုံးပဲမင်္ဂလာပါခင်ဗျာဒီစီမှာတူကနေပုံမှန်တင်ဆက်ပေးနေတဲ့ဖြစ်တဲ့ 4hour head talk အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာကတော့ကင်ဆာရောဂါနဲ့ပတ်သက်ပြီးတိတ်ကိုစိတ်ဝင်စားကြတဲ့အကြောင်းအရာဖြစ်ပါတယ်ကင်ဆာရောဂါအပြည့်တင်ကောက်ွယ်ခြင်းကိုပေါင်းစပ်ပေးထားပါတယ်ခင်ဗျာဟုတ်ကဲ့ပါဒီအကြောင်းအရာကိုဆွေးနွေးဖို့တိတ်ခေါ်ထားတဲ့ဒီဆမိုင်းနဲ့မိတ်ဆက်ပေးကြပါမယ်သူကတော့သမားတော်ကြီးဒေါက်တာဝမ်ဘီပွတ်ပါဘာမန်ဂရက်ဆေးရုံကြီးရဲ့ဌာနခွဲတစ်ခုဖြစ်တဲ့ Welness Scientific Wellness Center ရဲ့သမားတော်ကြီးလည်းဖြစ်ပါတယ်ခင်ဗျာနောက်တစ်ယောက်ကတော့ဒေါက်တာအေးမြတ်ဆွေပါသူကတော့ဒီပြည်သက်တို့မေးမဲ့ဒီမေးခွန်းတွေနဲ့ဆရာမကြီးဖြေကြားမဲ့ဒီအကြောင်းအရာတွေထဲမှာဒီစေပညာဝါဟာရတွေပါတဲ့အတွက်ပို့ပြီးတော့တိကျမှန်ကန်မှုရှိအောင်ဘာသာပြန်ပေးဖို့ဖိတ်ခေါ်တာလည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဒီအစီအစဉ်ကိုမစ္စမ TV ကနေတိုက်ရိုက်ထုတ်လွှင့်နေတယ်လို့ဒီမစ္စမ Facebook page ကနေလည်းတိုက်ရိုက်တင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာအဲ့တော့မစ္စမ Facebook ကနေကြည့်နေတဲ့ပြည်သက်တွေနေနဲ့လည်းဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ကျမကြီးဆိုင်ရာမေးခွန်းတွေကို comment box မှာချက်ချင်းမေးလို့ရပါတယ်မေးဖို့လည်းတိုက်တွန်းနေပါတယ်ခင်ဗျာအခုတော့ကျွန်တော်တို့အစီအစဉ်စတင်ဖို့အတွက်ကျွန်တော်တို့မေးခွန်းတွေနဲ့ကျွန်တော်တို့စလိုက်ချင်ပါတယ်ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျမင်္ဂလာပါဟုတ်ကဲ့ပထမဆုံးအနေနဲ့ဒီကင်ဆာရောဂါလို့ပြောလိုက်လို့ရှင်တော်တော်များများတုံ့လောက်သွားကြတာမျိုးတွေရှိတယ်အဲ့တော့ကင်ဆာရောဂါအဓိပ္ပာယ်ဖွင့်ဆိုကြည့်အောင်ကင်ဆာရောဂါဆိုတာဘာလဲဆိုတာကိုကျွန်မယူမေးပေးပါဦးဟုတ်ကဲ့ And Ajahn, one of the first questions is they would like to know what is the cancer. Could you explain about the cancer generally first? First, Mingalaba and Mingalaba, everybody. So about the cancer, because I know this month is Cancer Awareness Month. So for the cancer, actually, it's like a group of disease that occur in the bodies because our cell, because in the smallest unit part of the body, we have the organs that we call like the cell. Yes. When the cells like accumulate together, then they function in the same function in the system, then we call that an organ. Like the liver cell have their own type of cell. Sure. Our blood have also our own type of blood. But when it become cancer, it means it start to become out of order. So instead of the cell that going to function normally, like a normal good citizens of Yangon, when they become a cancer cell, they're getting out of order. They become naughty. They don't work as the way that they should work. And they create or increase and multiply the amount of the cell in an uncontrollable way. And when they like multiply like too much, they also invade the other tissues. So that's what we call cancer. So I'll explain that. ကျမတို့ cancer ရောဂါဆိုတာကတော့အစပြုတာတော့ပုံမှန်မဟုတ်တဲ့ cell အစုဝေးလို့ပြောရပါမယ်တဲ့ခန္ဓာကိုယ်မှာကကြတော့အသေးငယ်ဆုံးတိစောက်ထားတဲ့အရာဖြစ်ကျမတို့က cell ဆိုပြီးထားတယ်အဲ့ cells တွေကမှတဆင့်ဖွဲ့စည်းသွားတဲ့အခါကျလို့ရှိရင်အင်္ဂါအစိတ်ပိုင်း organ ဆိုတာဖြစ်လာတယ်အဲ့ဒီအင်္ဂါအစိတ်ပိုင်းတွေကနေပြီးတော့အလုပ်လုပ်တာကိုတူတူညီညီလှုပ်ကြတဲ့ဥစ္စာဆိုရင်အဖွဲ့အစည်း system ဆိုပြီးတော့ဖြစ်လာတယ်အဲ့ဒါတော့ခန္ဓာကိုယ်တိဆောက်ပုံရဲ့တဆင့်ချင်းအသေးစိတ်ကနေစပြီးတဲ့အခါကျတော့တိဆောက်ပုံအဆင့်ဆင့်ကိုပြောတာခန္ဓာကိုယ်မှာ cell ပြီးတော့မှကိုယ်အင်္ဂါအစိတ်ပိုင်းနေပြီးတော့မှကျမတို့စနစ်တစ်ခုချင်းစီဆိုပြီးတော့ဖြစ်လာတယ်အဲ့တော့ cancer ဆိုတာကကြတော့ပုံမှန်မဟုတ်တဲ့ cells လေးတွေကနေစပါတယ်ပုံမှန်မဟုတ်တဲ့ cells လေးတွေဒီတစ်ခုတည်းမဟုတ်ဘဲနဲ့များလာတဲ့အခါကျလို့ရှိရင်အဲ့ဒီမကောင်းတဲ့ cell ပုံမှန်အလုပ်လုပ်တာမဟုတ်တဲ့ cell အစုအဝေးဟာကြီးထွားလာပါတယ်ဘာနဲ့တူလဲဆိုတဲ့အခါကျတော့ကျမတို့ဒီမျိုးတွေရွာတွေ
မှာဆိုလို့ရှိရင်ပုံမှန်အလုပ်လုပ်နေတာမဟုတ်ဘဲနဲ့မကောင်းတဲ့လူဆိုးလူမိုက်တွေများလာတဲ့ပုံစံမျိုးခန္ဓာကိုယ်ထဲမှာပုံမှန်အလုပ်လုပ်နေတာမဟုတ်တဲ့ခန္ဓာကိုယ်ဒုက္ခပေးနေတဲ့ဆဲအဆုအဝေးကြီးဟာကြီးလာတယ်အဲ့ဒါမျိုးကိုကျမတို့က cancer လို့ခေါ်ပါတယ်ဒီလိုအဆုဝေးကြီးဟာကြီးလာတဲ့အချိန်မှာဘာဖြစ်လဲဆိုတော့တခြားသောနေရာတွေကိုလည်းသွားပြီးတော့တိုက်ခိုက်တာတွေထိုးထွင်းဝင်ရောက်တာတွေကျူးကျော်တာတွေရှိလာပါတယ်တခြားသူ့ရဲ့အလုပ်လုပ်ရမယ့်နေရာမဟုတ်တာတွေဝင်ရောက်နှောက်ယှက်တယ်တခြားကိုယ်ဝင်ခါစိတ်ပိုင်းတွေကိုကျူးကျော်ဝင်ရောက်တယ်ဒုက္ခပေးတယ်အဲ့တော့ကိုယ်ခန္ဓာကိုယ်က cell ပဲဒါပေမဲ့အလုပ်လုပ်တာပုံမှန်မဟုတ်ဘူးကြီးထွားလာလည်းပုံမှန်မဟုတ်ဘူးပွားများလာလည်းပုံမှန်မဟုတ်ဘူးကိုယ်ခန္ဓာကိုယ်ပြန်ပြီးတော့အန်တီရယ်ပေးလောက်အောင်ဒုက္ခပေးလာတယ်ကိုယ့်ရဲ့ပုံမှန်မဟုတ်တဲ့ cell အစုဝေးပမာဏကိုကျမတို့က cancer ယောဂလို့ခေါ်တာပါတဲ့ဆရာမဒီနေ့မှာ cancer အကြောင်းပြောရတာလေသူဝမ်းသာတယ်ဘာလို့လဲဆိုတော့ဒီလဟာလေ cancer ယောဂကိုလူတွေသတိထားဖို့အတွက်အထူးပြုထားတဲ့ cancer awareness month ဖြစ်လို့ပါတဲ့ကျေးဇူးပါဒါပြည်သက်ကြီးတို့လည်းအများကြီးတည်တင်တည်ထိုက်တဲ့ cancer ဆိုတာဘာလဲဆိုတော့မေးခွန်းပေါ့နော်နောက်မြန်မာနိုင်ငံနဲ့ဓာတ်ရိုက်သက်ဆိုင်တဲ့မေးခွန်းတစ်ခုကိုကျွန်တော်မေးချင်ပါတယ်ခင်ဗျအဲ့ဒါတော့ဒီလက်ရှိမြန်မာနိုင်ငံမှာဆေးရုံကြီးတွေမှာဒီမျိုးတွေဆေးရုံတွေတွားကြည့်လိုက်လို့ရှိရင် cancer ယောဂတွေကလည်းတွေ့နေရတာပေါ့နော်ကျွန်တော်တို့တစ်ခါလေစိတ်တော်မကောင်းစရာဖြစ်အဲ့တော့မြန်မာနိုင်ငံအနေနဲ့ရောဒီ cancer ယောဂတွေကိုကြည့်မယ်ဆိုလို့ရာခိုင်နှုန်းအဖြစ်တော့နော်ဘယ်လို cancer တွေကဖြစ်များနေလဲပေါ့ဘယ်လို cancer တွေဖြစ်များနေလဲSo he would like to know what is the prevalence of the cancer in Myanmar population and what are the common types of the cancer occurring in Myanmar population according to the database. So if according to the database that have for the WHO or the World Health Organizations, the most common cancer we're gonna call in terms of the incidence or prevalence, one thing, and the other one is like the cause of mortality. The most common type of cancer in a man in Myanmar population is lung cancer. And for the female is breast cancer. However, the cause of death like have high mortality rate of the cancer for both sex like male and female is also lung cancer. Okay, so I'll explain to him. ဟိုကျမတို့ဒီအချက်အလက်စစ်တမ်းကောက်ယူချက်တွေနဲ့စစ်တမ်းကောက်ယူချက်တွေအရပေါ့နော်ကျမတို့ဒီကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းကနေပြီးတော့ထုတ်ပြန်ထားတဲ့သတင်းချက်လက်တွေအရတော့မြန်မာနိုင်ငံမှာ cancer ဖြစ်ပွားတဲ့ဥစ္စာမှာအမျိုး2မျိုးကျမတို့ကြည့်လို့ရတယ်တစ်ကကြတော့ယောဂါတွေထဲမှာ cancer ယောဂါဖြစ်ပွားမှုနှုန်းဘယ်လိုလဲဆိုတဲ့အချက်လက်တွေကိုကြည့်တယ်နောက်တစ်ခုဆိုကြတော့ဒီမြန်မာနိုင်ငံမှာလူသေဆုံးမှုအများဆုံးဖြစ်တဲ့ယောဂါတွေကဘယ်လိုယောဂါလဲဆိုတဲ့အချက်ကိုကြည့်တယ်အဲ့ဒီစစ်တမ်းတွေကိုကြည့်မယ်ဆိုလို့ရှိရင်ကျမတို့အမျိုးသားတွေမှာမြန်မာအမျိုးသားတွေမှာအဖြစ်အများဆုံးကတော့အဆုတ် cancer ဖြစ်ပါတယ်အမျိုးသမီးတွေမှာအဖြစ်အများဆုံးကတော့ရင်သား cancer ဖြစ်ပါတယ် for the female the most common cancer is breast cancer right and the second one is cervical cancer ဒုတိယအဖြစ်များတာတော့အမျိုးသမီးတွေမှာကကြတော့တဲ့အိမ်ခေါင်း cancer ပါဒါပေမဲ့လူသေဆုံးမှုအများဆုံးကိုဖြစ်စေနိုင်တဲ့ယောဂတွေကိုပြန်ပြီးကြည့်မယ်ဆိုရင်အမျိုးသားမှာအမျိုးသမီးမှာယောဂအဆုတ် cancer ကပထမဆုံးလိုက်ပါတယ် But also, like interestingly, in Myanmar, apart from the other region of the world, we found the incidence of the oropharynx, which is like the cancer in the mouth, is quite more common than the other region in the Asian or in the world. နောက်တစ်ခုကကြတော့တခြားကမ္ဘာပေါ်မှာရှိတဲ့နိုင်ငံတွေနဲ့မတူတဲ့ထူးခြားချက်တစ်ခုဗမာနိုင်ငံမှာတွေ့ရတာကြတော့ဗမာနိုင်ငံမှာကတဲ့ဒီသွားနှင့်ခရင်းဆိုင်ရာ cancer တွေပို့ပြီးတော့ဖြစ်တာကိုတွေ့ရတယ်တဲ့ကမ္ဘာမှာရှိတဲ့တခြားနိုင်ငံတွေမှာထပ်အနှိုင်းယှဉ်လို့ရှိရင်သွားတို့ခတွင်းတို့မှာဖြစ်တတ်တဲ့ cancer အများကြီးဒီမှာဖြစ်နေတာကိုတွေ့ရပါတယ်တဲ့ Okay နောက်တစ်ချက်ကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့ကြည့်မယ်ဆိုတော့ကြားမပေါ့နော်ကြားမနောက်တော့မျိုးရိုးဗီဇနောက်ပြီးတော့ဆင်းရဲချမ်းသာကွာဟမှုကြားမအဖြစ်များနေတဲ့ဘယ်လိုနေရာတွေမှာပို့တွေ့ရလဲဥပမာခုနပြောတဲ့ရှင်းတဲ့ထက်မှာပါတာပေါ့နော်မျိုးသားဆိုလို့ရှိရင်တော့ဒါအဆုတ်ကင်ဆာရတယ်ပေါ့နော်အဲ့တော့ဆိုလိုတာကဒီကြားမရမျိုးရိုးဗီဇရနောက်တစ်ချက်ဒီဆင်းရဲချမ်းသာကွာဟမှုမှုတည်ပြီးတော့ဖြစ်လိဖြစ်တာရှိတဲ့ကင်ဆာတွေကတော့ဘယ်လိုသုံးသပ်မိလဲဗျ Okay. So is there any relation with the age, sex, socioeconomic status, and the lifestyle? What are the causative factors of having cancer in Myanmar? So I think the cause of cancer around the world, we're going to say we don't know exactly what caused the cancer. Most of the research or the evidence that we have, we just found a correlation factor that what type of food, what type of activities, what type of the certain infection that related with the increased the risk of developing cancer. But we cannot identify it as a cause yet, except just few items or few infection agents that we can say that, okay, if you have this, definitely, eventually you're going to have cancer. So I think maybe reply on that one first. Okay, sure. အဲ့တော့ကျွန်တော်ဒီလေ့လာတွေ့ရှိချက်တွေရ cancer ယောဂရဲ့ဖြစ်စေနိုင်တဲ့အကြောင်းရင်းကိုရှာတဲ့အခါမှာ
အမှန်ဒီကျမတို့ဒီတစ်ပယ်နီးပြတွေ့ထားရအရာကင်ဆာယောဂါဖြစ်စေနိုင်တဲ့အကြောင်းရင်းကဘယ်သူမှမသိနိုင်ပါဘူးတဲ့တစ်ချက်အရင်ကြီးကြပါတော့ကင်ဆာယောဂါဒါလုံးလို့ဒါဖြစ်တယ်ဆိုရဲကင်ဆာယောဂါဖြစ်စေနိုင်တဲ့အကြောင်းရင်းမျိုးကိုတိတိကျကျမသိရသေးဘူးဒါပေမဲ့ကျွန်တော်တို့ correlation လို့ခေါ်တဲ့ဆက်ဆက်ပြီးတော့ပတ်သက်နေတဲ့အကြောင်းရင်းတွေကိုတော့တွေ့ထားတာမျိုးရှိတယ်။ဥပမာဒီလိုအကြောင်းမျိုးတွေကိုလှုပ်တယ်ဆိုရင်ဒီလိုဟာတွေကိုလှုပ်တယ်ဆိုရင်ကင်ဆာယောဂါဖြစ်ပွားနိုင်ချေပို့ပြီးတော့မြင့်တက်နိုင်တယ်။အဲ့လိုမျိုးကိုပဲကျွန်တော်တို့တွေ့နိုင်တယ်။အကြောင်းအရင်အတိအကျဒါလို့ဒါဖြစ်တယ်ဆိုတာကျွန်တော်တို့တချို့သောယောဂပိုးကူးစက်မှုတွေကလွဲလို့ရှိရင်ကင်ဆာယောဂါရဲ့ဖြစ်စေနိုင်တဲ့အကြောင်းရင်းအတိအကျဒါလို့ဒါဖြစ်တယ်ဆိုတာမျိုးပြောတာမျိုးမရှိပါဘူး correlation လို့ခေါ်တဲ့ပတ်သက်ဆက်နွယ်မှုတွေဖြစ်ပွားမှုကိုမြင့်တက်စေနိုင်တဲ့အကြောင်းရင်းတွေပဲရှိပါတယ်ဟုတ်ကဲ့ဒီတော့ကျွန်တော်တို့ဒီခေါင်းစဉ်နဲ့ပတ်သက်လို့ကင်ဆာယောဂါကိုကျွန်တော်တို့ကြိုတင်ကာကွယ်တဲ့အကြောင်းကိုကျွန်တော်ဆွေးနွေးကြပါဘောနော်အဲ့မှာစိတ်ဝင်စားစရာတစ်ချက်ကောင်းတာကကင်ဆာယောဂါဖြစ်စေနိုင်တဲ့အကြောင်းရင်းကိုကျွန်တော်တိတိကျကျကျွန်တော်တို့တွေးထားတာမျိုးကလည်းမရှိဘူးပေါ့နော်အဲ့မှာဒါဆက်ပတ်နေတဲ့အားတွေအများကြီးကိုခြုံငုံပြီးမှဒါကိုကင်ဆာလာဖြစ်တာအဲ့လိုမျိုးပြောအဲ့တော့တခုသိချင်တာကင်ဆာယောဂါကနေကာကွယ်ဖို့ကောမဖြစ်ခင်ပေါ့နော် prevention ဘိုင်းကထိရောက်တဲ့ကာကွယ်ဖို့နည်းလမ်းတွေရောရှိနိုင်မလားSo he would like to know if it is so, what is the effective way of prevention the cancer? Or do you have any tips for the cancer prevention? So let's go back for the incidence of the cancer in Myanmar population first. The one thing that I want to emphasize about oropharyngeal cancer because it's quite common in this country more than the other country. Around in the AEZ region. One thing that we found a correlation is because the culture of the betel nuts. You guys still love to chew betel nuts. It's maybe like part of the culture and also it gives you the kick like when you drink coffee, right? The caffeine. So and it's also mixed with many herbs and have like many flavors as to my understanding. But we found that actually betel nuts does have the certain substance that correlated with increased the risk of the oropharyngeal cancer. So that's one thing that I might encourage people who love to chew betel nuts. If possible, like smoking, quit smoking or quit chewing betel nuts might be a better choice if you want to stay away from the oropharyngeal cancer. If not, then you need to go see dentists regularly. And if you have the ulcer, don't be scared. I understand that some of the culture in Myanmar, if you have some ulcer or some wounds, you cannot leave the house. It's like it's forbidden to leave the house. But if you have this higher risk of chewing betel nuts and then suddenly you just have the ulcer that not go away, please don't be scared. Please go see the doctors because most of the cancer, if you have like early diagnosis, early detection, the higher rate or the higher chance that can get cured. အဲ့တော့သူကလေဒီဗမာနိုင်ငံမှာအဖြစ်များတဲ့သွားနဲ့ဂရင်းဆိုင်ရာကင်ဆာတွေနဲ့ပတ်သက်တဲ့အကြောင်းလေးပဲဥပမာအနေနဲ့ပြောချင်တယ်အဲ့တော့ဘာလို့လဲဆိုတဲ့အခါကျတော့သွားနဲ့ဂရင်းဆိုင်ရာကင်ဆာကဗမာပြည်မှာဖြစ်တာအများများတယ်တခြားဒီအာရှဒေသဒီအာရှဒီအရှိတောင်အာရှဒေသမှာနိုင်ရှင်လိုက်တဲ့အခါကျလို့ရှင်လေဘာကြောင့်လဲဆိုတဲ့အခါကျတော့ကျမတို့စီမှာရှိတဲ့ကွန်ဆာတက်တဲ့အချင်းကြောင့်လို့သူကထင်တယ်ကွန်ကကျတော့စားလို့ရှင်လဲဆွဲတက်တယ်ပြီးတော့သူ့ထဲမှာလည်းပါတဲ့တခြားကွန်ရထဲမှာထည့်ထားတဲ့တခြားသောပစ္စည်းကြောင့်လည်းပါတယ်ဟို coffee တောက်တဲ့သူက coffee နေ့တိုင်းတောက်တဲ့ပုံစံမျိုး coffee ကိုဆွဲလာတယ်လို့မျိုးကွန်ဆာတဲ့ဥစ္စာကိုလည်း culture ယဉ်ကျေးမှုတစ်ခုအနေနဲ့ရဲ့ကျမတို့ဆွဲလန်းတာအကြောင်းရင်းစားပြကြတယ်ဒီကွန်ဆာတဲ့အကျင့်ကဘာဖြစ်လဲဆိုတော့ဒီသွားနဲ့ခရင်းဆိုင်ရာကင်ဆာယောဂါတွေကိုဖြစ်ပွားဖို့အတွက်နှုံးကိုမြင့်တက်စေတယ်အဲ့တော့ဒီလိုကွန်ဆာတဲ့သူတို့အကျဉ်းချုပ်တစ်ခုပေးချင်တာကကွန်ဆာရဲဆိုလို့ရှိရင်ကွန်ဆာနဲ့တော့ရက်လိုက်တော့အဲ့လိုမဟုတ်ဘူးကွန်ဆာတာကိုမဖြတ်နိုင်ဘူးဆိုရင်တော့ဘာလုပ်ရမလဲဆိုတော့သွားနဲ့ခရင်းဆိုင်ရာဆရာဝန်နဲ့မှန်သွားပြီးတဲ့အခါကျတော့ပြတဲ့နေဒါမှကိုယ့်ရဲ့သွားတို့ခရင်းတို့ပုံမှန်စစ်ဆေးမှုမျိုးပြုလုပ်နိုင်အောင်လို့ဘာကြောင့်လဲဆိုတော့စောစောစစ်စစ်တွေ့ရှိတာကကုသတာထက်နေရာမှာအများကြီးအကျိုးဖြစ်ထွန်းတယ်ပို့ပြီးတော့ကောင်းတဲ့ရလဒ်တွေကိုလည်းတည်ဆောင်လာပြီးအဲ့ဒီအတွက်ကြောင့်ဖြစ်တယ်နောက်တစ်ခုကအဲ့လိုမျိုးကွန်းနေပါစားတဲ့သူတွေပါဇက်မှာအနာတွေပါပေါက်တယ်ဆိုရင်ချက်ချင်းဆရာဝန်နဲ့တော့ပြပါဘုံဟာရှိရလန့်ပြီးတဲ့အခါကျတော့မပြဖြစ်တာဒါကြီးကိုရှောင်နေတာအဲ့လိုမျိုးမလုပ်ပါနဲ့တဲ့မြန်သွားပြပြီးတော့ထိရောက်တဲ့ကုသမှုကိုခံယူပြီးတော့ဘာဖြစ်တာလဲဆိုပြီးစောစောစစ်စစ်တွေ့တာသိရတာကကျွန်တော်နောက်ဆက်တွဲကုသမှုမှာအများကြီးအကျိုးရှိပြီးတဲ့အခါကျတော့ဟိုအသက်ကောပြီးတဲ့အခါကျတော့ကုန်ကျမှုပိုင်းဆိုင်ရာရောကျန်တဲ့အကျိုးဖြစ်ထွန်းမှုတွေလည်းအများကြီးဖြစ်စေနိုင်လို့ပါတဲ့ဒါကတော့ဒီကင်ဆာယောဂါတစ်ခုဖြစ်တဲ့ဒီသွားနဲ့ green ဆိုင်ရာကင်ဆာနဲ့ပတ်သက်ပြီးတဲ့အခါကျတော့ဥပမာအနေနဲ့ပြောတာပေါ့ဟုတ်ဆိုတာကမြန်မာနိုင်ငံမှာကွန်းစားတာကတော့အများဆုံးပေါ့နော်ဒီအာရှရှိတော့အာရှမှာဆိုလို့ရှိရင်အဲ့တော့ဆိုတာကဆမိုင်းဆိုလိုတာကတကယ်ပဲမြန်မာနိုင်ငံမှာသွားနဲ့ green ကင်ဆာဖြစ်ဖို့တော့ဒီဒေသတွင်းမှာပေါ့နော်တကယ်အမြင့်ဆုံးပဲလားအဲ့တစ်ချက်လောက်
ကိုမီးယာကဒီအရှိတောင်အာရှဒေသမှာမြန်မာနိုင်ငံကသွားနေကြရင်ဆိုင်ရာကွင်းစားတာအများဆုံးပဲလေအဲ့ဒါကြောင့်မို့လဲသွားနေခရင်ကဖြစ်များတာအဲ့တော့အများဆုံးပဲလားလို့ကျွန်တော်သိကြတယ်တကယ်အများဆုံးပဲလားဆိုတာသိကြတယ် so he would like to confirm the fact so is Myanmar is the most affected country of having oropharyngeal cancer because of the beetle chewing. We're not going to say that it's the country with the highest incidence. Yes. But if compared with the other countries in AEC region, like Thailand, Singapore, Malaysia, Indonesia, in other countries, they have less incidence of the oropharyngeal cancer. And one thing that we found in correlation is the betel nut chewing that might be correlated, like I mentioned. So, like I mentioned earlier, we're not going to say you have oropharyngeal cancer because you're chewing betel nuts. But we found that when you're chewing betel nuts, it's increased the risk of getting the oropharyngeal cancer. ကျွတ်သူပြောတဲ့ပုံစံကကျမတို့အတိအကျထပ်ဆလို့ရှိရင်နှိုင်းရှင်ကြည့်ရဲ့အခါမှာဒီအာရှဒေသအတွင်းမှာအရှိတောင်အာရှဒေသအတွင်းမှာနှိုင်းရှင်ကြည့်ရဲ့အခါကျစင်ကာပူတို့မလေးရှားတို့ကျမတို့အင်ဒိုနီးရှားတို့ယူရီးယားတို့နဲ့ရှင်းလိုက်တဲ့အခါဗမာပြည်မှာကသွားနေခရင်ဆိုင်ရာရောဒီကင်ဆာရောဂါဖြစ်တာပိုများတယ်ဘာကြောင့်နောက်တစ်ခုကကျတော့ဒီလိုမျိုးကွန်းစားမှုနဲ့ဒီသွားနေခရင်ဆိုင်ရာယောဂါဟာလည်းရှေ့ကကျမတို့ပြောခဲ့သလိုကွန်းစားလို့သွားနေခရင်ဆိုင်ရာကင်ဆာမုတ်ချဖြစ်မယ်လို့ပြောတာမဟုတ်ဘူးသို့တော့ဒီကွန်းစားခြင်းအပြင်သွားနေခရင်ဆိုင်ရာကင်ဆာဖြစ်ဖို့အတွက်နှုန်းကိုကျမတို့အများကြီးမြင့်မားစေတယ်ကြိုးကြောင်းဆက်နွယ်မှုရှိတဲ့အတွက်ကြောင့်ဗမာနိုင်ငံမှာသွားနေခရင်ဆိုင်ရာကင်ဆာဖြစ်နေတာကိုပုံများများတွေ့ရတယ်အဲ့ဒီအပြင်ကျမတို့ပိုတဲ့အကျင့်တစ်ခုအနေနဲ့ဒီကွန်းစားတဲ့အကျင့်ကိုလည်းတွေ့ရတယ်အဲ့ဒီအတွက်ကြောင့်အဲ့နှစ်ခုဟာကြိုးကြောင်းဆက်နွယ်မှုရှိတယ်ကွန်းစားခြင်းအပြင်သွားနေခရင်ဆိုင်ရာကင်ဆာဖြစ်ဖို့အတွက်အခွင့်အလမ်းများတယ်လို့ပြောတာပါတဲ့အဲ့တော့မိကွန်းတစ်ခုကတော့ဒီကျွန်တော်တို့မြန်မာနိုင်ငံပေါင်းပေါ့ဒီဖွံ့ဖြိုးဆဲနိုင်ငံတွေကအလုပ်ကျန်းတော်တော်များများလုပ်ကြရတယ်အဓိကတော့နေပူထဲမှာသွားကြရတယ်ရှိတယ်အဲ့တော့ကျွန်တော်သိချင်တာကဒီမှာမြန်မာနိုင်ငံအနေနဲ့ရောတခြားသောဆရာမတို့ဒီထိုင်းမှာပဲဖြစ်ပေါ့နော်တခြားဒီရှိတော့အားစားမှာပဲဖြစ်ပေါ့နေကြောင်းဖြစ်တဲ့ပူပြင်းတဲ့နေကြောင်းအောင်မှာနေအောင်မှာသွားလို့ရေပြားကင်ဆာနဲ့ဆက်နွယ်မှုတွေကိုတွေ့ထားတာရှိတာလားမျိုးသိချင်ပါတယ်because we means that Asia most of the Asia have to work under the severe sunlight and he would like to know is there any correlation between the sun rays and the skin cancer so I think I'm going to answer that question later yes. but I want to focus about when you asked me in the beginning about how to stay away or how to have the lifestyle that stay away from the cancer sure so when we talk about lifestyle we have 6 pillars or like 6 bullet points that you need to remember. 1 is about physical activities. Sure. 2 is about sleep. 3 about eating, about diet. Number 4 is about how you cope with stress. Number 5 is about substance use. And number 6, interestingly, is about relationship. So this is the 6th pillar of the lifestyle. Okay, and then I'm going to talk in details like how you're going to lead your lifestyle to stay away from the cancer. Okay. ဟိုလေအကုန်မေးတဲ့မိကွန်းလည်းမဖြေခင်မှာအရင်တော့ပထမဆုံးစမိထားတဲ့မိကွန်းဖြစ်တဲ့ cancer ယောဂါကိုကာကွယ်ဖို့အတွက်နည်းလမ်းတွေများရှိလားဆိုတဲ့ဥစ္စာလေးကိုကျွန်တော်ပြန်ဖြေလိုက်မယ်နော်တဲ့ပြီးတဲ့ခါကျရင်အကုန်မေးဟာလေးကိုပြန်ဖြေလိုက်ကျွန်တော်တို့ဒီကျမရေးပိုင်းဆိုင်ရာကျမဖို့အတွက်နေထိုင်တဲ့အခါမှာနေထိုင်တဲ့ဟာမှာအဓိကမန်တိုင်း6ခုနဲ့တိစောက်ထားတယ်တစ်ကကျတော့ physical activity လို့ခေါ်တယ်ကိုလက်လှုပ်ရှားလေ့ကျင့်ခန်းနေနဲ့ကိုယ့်ရဲ့ကိုလက်လှုပ်ရှားမှုဘယ်လောက်ရှိလဲဆိုတဲ့ဥစ္စာနောက်တစ်ခုကကျတော့ exercise ပိုင်းဆိုင်ရာနောက်တစ်ခုကကျတော့ကိုစားတဲ့အစာအသောက်တွေ 3 are physical activity sleep and then the eating stress okay substance use and relationship okay sure နောက်တစ်ခုကကျတော့ကျွန်တော်စိတ်ဖိစီးမှုတွေဘယ်လိုကင်တွယ်လဲဆိုတဲ့ဥစ္စာနောက်တစ်ခုကကျတော့ကျွန်တော်တို့ဒီဘာဖြစ်လဲဆိုတော့ကိုသုံးဆွဲတဲ့ပစ္စည်းတွေကိုသုံးဆွဲတဲ့ဟိုဓာတုဗေဒပစ္စည်းပဲဖြစ်ဖြစ်ကိုသုံးဆွဲနေတဲ့ပစ္စည်းတွေပေါ့နော်တောင်းနေတဲ့စိတ်နောက်တစ်ခုကကျတော့ဘာလဲဆိုတော့နောက်ဆုံးအရေးကြီးတာစိတ်ဝင်စားဖို့ကောင်းတာ relationship လို့ခေါ်တဲ့ကျွန်တော်တို့ ਨੇ ပတ်သက်ဆက်နွယ်နေတဲ့လူပိုင်းဆိုင်ရာပတ်သက်ဆက်နွယ်မှုအဲ့6ခုမန်တိုင်း6ခုနဲ့တိစောက်ထားပါတယ် So start with the first one first about physical activities is about how much you're getting active on average. So the recommendation nowadays to stay away from not only cancer but for cardiovascular disease for the general people is minimum 150 minutes per week. And per one time, if you never exercised before, like you're working a lot, sitting in a chair, interview all the time, you need to exercise per one time minimum 10 minutes. But in total, should achieve to get 150 minutes per week.
အဲ့တော့ကျမတို့ဒီ cancer ယောဂကာမှာကာကွယ်ဖို့မဟုတ်ဘူးကောင်းမွန်တဲ့ကျန်းမာရေးကိုရဖို့အတွက်ဆိုလို့ရှိရင်ကျမတို့လှုပ်လှုပ်ရှားရှားနေတဲ့အချိန်တွေကိုလည်းများများနေရမယ်ပြောချင်တာကိုလည်းလှုပ်လှုပ်ရှားရှားနဲ့များများနေရမယ်လို့ဆိုချင်တာပေါ့နော်လူတစ်ယောက်ကပြန်မြတစ်ပတ်မှာနာရီ150ကိုလည်းလှုပ်ရှားလေ့ကျင့်ရလုပ်တဲ့အဲ့တော့ကျန်းမာဖို့ဆိုလို့ရှိရင်တနေရာတိုင်းမှာထိုင်နေပြီးတော့စပွဲနဲ့ကလပ်ထိုင်မှာပဲထိုင်နေပြီးဘာကိုလည်းလှုပ်ရှားလေ့ကျင့်ခံမှာမလုပ်တာမျိုးဆိုလို့ရှိရင်တော့စရတယ်ဆိုလို့ရှိရင်လေ့ကျင့်ရအောင်တစ်ခါလုပ်ရင်10မိနစ်လောက်နဲ့စကြည့်ပါတိုးတော့ဘာဖြစ်လဲဆိုတော့လူတစ်ယောက်ဟာလိုအပ်တဲ့ဥစ္စာကတပတ်ကိုပြန်မြမိနစ်150လောက်ကိုလည်းလှုပ်ရှားလေ့ကျင့်ရလုပ်ဖို့လိုပါတယ်အဲ့တော့မှ cancer ယောဂလည်းကာကွယ်နိုင်မယ်ကောင်းမွန်တဲ့ကျန်းမာရေးလည်းရရှိမှာဖြစ်ပါတယ်ဒါဆိုခုနကကျွန်တော်မိကုန်းနဲ့ပြန်ကောက်ရမယ်ဆိုလို့ရှိရင်ဒီအလုပ်လုပ်ခြင်းကလည်း exercise တစ်ခုမျိုးပေါ့နော်ဒါဆို cancer ယောဂကိုသူ့ပုံမှန်ဗီဇအရာကိုအဲ့ဒီလူသမားတွေမှာပို့ပြီးတော့ခံနိုင်အားပို့ကောက်ွယ်အပူကောင်းသွားနိုင်တယ်လားအဲ့ဒီတစ်ချက်လောက်သိကြပါလားအလုပ်လုပ်တယ်ဆိုတာအကိုပြောတာဒါကာယအလုပ်သမားတွေ physical workers တွေကိုပြောတာနဲ့တူနော်သူကပို့ပြီးတန်ခါနိုင်မှာပို့ပြီးတဲ့ခါကျတော့ပင်မနဲ့အလုပ်တွေလုပ်ရတယ်လှုပ်လှုပ်ရှားရှားပို့ရှိရဲဆိုတော့အဲ့ဒါဆိုရင် cancer ယောဂါကိုပုံမြန်ကာကွယ်နိုင်လားအဲ့လိုမျိုးချင်တာဖြစ်မယ်နော် and they would like he would like to know one thing is for the because we have the physical workers who have to work hard for the strenuous exercise as their daily job as their daily work so for that kind of the people are they more preventive for the cancer? Like I mentioned, cancer doesn't cause just only from one factor. Yeah. So like for those population, yes. maybe for the physical activities, yes. you got a check mark, like, okay, low risk. Okay. But for the other rest, like the other 5 factors, yes. if they have behaviors that increase the risk of the cancer, sure. they might develop cancer eventually. But for the bullet point, number 1, yes, people who tend to work like more active, or maybe use like have to use their energy to work, yes, they gain like the physical activities from the daily job, okay, sure. like as a plus. So for those group, for some people might ask me like whether do I have to exercise more or not. Maybe not the type that use your energy, similar the way that you use in the work. But when you talk about exercise, it's going to be a little bit more in details. They have 3 types of exercise. The one that help make your heart strong, that you say cardio one. The second type is the one that make your muscle stronger. We call the resistant training. And the third type is the type that create flexibilities or the stretching exercise like yoga. So most people who use a lot of muscle in their work, even though their heart is quite strong because they work like similar to the cardio plus the weightlifting on the daily job already, what they're lacking of is flexibilities. So they still need to do some stretching exercise at home after the work anyway. ဟုတ်အဲ့တော့လေအကိုမေးရဲ့မေးကိုအတိုင်းပဲပြန်ဖြေရမယ်ဆိုရင်ပင်ပန်းအလုပ်လုပ်ရတဲ့သူကိုနေ့စဉ်ဘဝရဲ့အလုပ်တွေကကြွက်သားတွေတုံးပြီးတော့အားတွေအများကြီးတုံးပြီးတော့အလုပ်လုပ်ရတဲ့သူတွေဆိုလို့ရှိရင်ကတော့ပုံမှန်ရုံးထိုင်ပြီးအလုပ်လုပ်နေတဲ့သူတွေထက်ပိုပြီးတော့ active ဖြစ်တယ်ပိုပြီးတော့လှုပ်လှုပ်ရှားရှားဖြစ်တဲ့အတွက်ကြောင့် cancer ယောဂါကဒီတစ်ခုတည်းပေါ်မှာမူတည်ပြီးဖြစ်တာမဟုတ်ဘူးလေအဲ့တော့cancer ယောဂါကဒီဖြစ်စေနိုင်တဲ့အကြောင်းရင်းအများကြီးရှိတဲ့အထဲမှာကိုလက်လှုပ်ရှားရှားနေရတယ်အဲ့ဒါနဲ့ပတ်သက်တယ်ဆိုတဲ့ဥစ္စာမှာ okay cancer ယောဂါနဲ့ပတ်သက်ပြီးကိုလက်လှုပ်ရှားမှုရှိတဲ့အတွက်တော့သူဟာ cancer ယောဂါဖြစ်နိုင်ခြေနည်းတယ်ဆိုတဲ့အထက်မှာပါတယ်ဒါပေမဲ့ကျန်တဲ့9ခုပေါ်မှာမူတည်သေးတယ်လေကျန်တဲ့9ခုအပေါ်မူတည်ပြီးတော့ဖြစ်စေနိုင်တဲ့အကြောင်းရင်းပေါ်အခြေခံပြီးတဲ့အခါကျတော့သူ့ရဲ့ cancer ဖြစ်နိုင်ခြေကိုလုံးဝနည်းသွားပါမယ်လေ့ကျင့်ငယ်လှုပ်လှုပ်ရှားရှားလုပ်တာတခုတည်းနဲ့တော့ပြောလို့မရဘူးကိုလက်လှုပ်လှုပ်ရှားရှားလုပ်တဲ့အပိုင်းမှာတော့သူက okay တယ်ဒါပေမဲ့ကျန်တဲ့အပိုင်းတွေမှာလည်းလုပ်ဖို့လိုသေးတယ်အဲ့တော့မှသာ cancer ယောဂါဖြစ်နိုင်ခြေကိုနှင်းကြစေနိုင်တယ်လို့ပြောလို့ရပါတယ်တဲ့နောက်တစ်ခုသက်ဆိုင်တဲ့အကြောင်းတစ်ခုကကြတော့ဒါဆရာမပြောသွားတာအမြင်ရှင်းလိုက်မယ်ဆိုရင်လေ့ကျင့်ကိုကျမတို့ဒီအလုပ်လုပ်တဲ့အခါမှာတော့အလုပ်ပင်ပန်းလုပ်တာနဲ့တကယ်တမ်းလေ့ကျင့်ငန်းလုပ်တာနဲ့မတူတဲ့အပိုင်းတွေရှိတယ်လေ့ကျင့်ငန်းဆိုအခြေခံအဖြစ်ကျမတို့3မျိုးခွဲလို့ရတယ်ဘယ်လိုလဲဆိုတော့ကျမတို့ဒီနှလုံးခုန်တာမြင်အောင်လုပ်တဲ့လေ့ကျင့်ငန်းမျိုးအဲ့ဒါတော့ cardio လို့ခေါ်တယ်အများလည်းသိကြမှာပြီးတော့နောက်တစ်ခုကကျတော့ကြွက်သားတွေကိုတိဆောက်ပြီးတဲ့အခါကျကြွက်သားတွေတက်အောင်ကြွက်သားရဲ့ခန္ဓာကြီးတိုးတက်လာအောင်လုပ်တဲ့လေ့ကျင့်ငန်းမျိုးရှိတယ်နောက်တတိယတစ်မျိုးကကျတော့ကျမတို့ခန္ဓာကိုယ်ပျော့ပြောင်းပြီးတဲ့အခါကျတော့ခန္ဓာကိုယ်ရဲ့လှုပ်ရှားနိုင်မှုပို့ပြီးတော့များလာအောင်လုပ်တဲ့လေ့ကျင့်ငန်းမျိုးရှိတယ်ခုနကတော့ပြောသလိုနေ့စဉ်ဘဝမှာအလုပ်ကိုပင်ပန်းလုပ်ရတယ်ကာယအားကိုသုံးပြီးတော့လုပ်ရတဲ့သူတွေကကြတော့အရှိရလေ့ကျင့်ငန်း2မျိုးဖြစ်တဲ့နှလုံးခုန်တာမြင်အောင်လုပ်တဲ့လေ့ကျင့်ငန်းပုံစံမျိုးနဲ့ကြွက်သားတွေတိဆောက်ပြီးတော့ကြွက်သားရဲ့ခန္ဓာကိုယ်တက်လာတဲ့လေ့ကျင့်ငန်းမျိုးပဲလုပ်တာမျိုးဖြစ်နေတယ်တဲ့တတိယဖြစ်တဲ့လေ့ကျင့်ငန်းကျမတို့ကြွက်သားတွေယော့သွားအောင်လုပ်တာမျိုးခန္ဓာကိုယ်ကလှုပ်ရှားမှုတွေပုံမှုမြင့်တက်လာအောင်ပြောဆိုတော့လှုပ်ရှားနိုင်တဲ့ဘယ်လိုပြော range ပေါ့နော်အကျယ်ဝန်းတွေပို့ပြီးတက်လာအောင်လုပ်တဲ့ဥစ္စာမျိုးကြတော့အားနည်းနေတယ်အဲ့တော့ကြောင့်ကာယလုပ်သားတွေဆိုရင်လေ့ကျင့်ငန်းမလုပ်သင့်ဘူးမဟုတ်ဘူးလေ့ကျင့်ငန်းလုပ်သင့်တယ်ကြွက်သားတွေကိုဖြေလျှော့ပြီးတော့ခန္ဓာကိုယ်ကလှုပ်ရှားမှုတွေပျော့ပြောင်းသွားအောင်လုပ်တဲ့လေ့ကျင့်ငန်းမျိုးလုပ်ဖို့အတွက်လိုနေတော့မယ်တဲ့အဲ့ဒီတော့ကြောင့်လုပ်တူလေ့ကျင့်ငန်းလုပ်တယ်ဆိုတာနဲ့အလုပ်လုပ်တဲ့ကာယလို့ဆိုတာမတူဘူးတဲ့ကျေးဇူးပါဗျအခု
နောက်တစ်ခါတော့ဒီကြိုတင်ကာကွယ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့ပဲပေါ့နော်ကိုက်ကြီးအောင်ကျွန်တော်မိကွန်းတစ်ခုရှိပါအဲ့ဒါတော့ကျွန်တော်တို့ကင်ဆာယောဂါလို့ပြောလို့ရှိရင်ကျွန်တော်တို့တကယ်ပဲယောဂဖြစ်ပြီဆိုလို့ရှိရင်ငွေကြေးကုန်ကျမှုတွေများနေတယ်အဲ့တော့ကျွန်တော်တို့ဒီစကားဝိုင်းမှာလည်းကြိုတင်ကာကွယ်ခြင်းကိုကျွန်တော်ပို့ပြီးဆွေးနွေးခြင်းတယ်ပေါ့နော်အားကြောင့်ကျွန်တော်ကမေးချင်တာကအစားအသောက်ကိုမှန်မှန်ကန်ကန်ပေါ့နော်ရွေးချယ်စားတောက်နိုင်ရင်ကင်ဆာယောဂါဖြစ်နိုင်ခြေကိုကာကွယ်နိုင်မလားအဲ့ဒါတစ်ချက်လို့သိချင်တယ် Can we reduce the risk of the having cancer by the right diet? This is the good question. As you ever heard, like you are what you eat. So if you eat a healthy diet, it's like a good protective factor against cancer. Because many research found that certain type of food does correlated with higher risk of cancer. The most common one that we all love, for those who are not vegetarian or love meat, the char meat. Like in Thai, we also have this, what you call grilled pork, mu ping. I don't know how to call in Myanmar, this grilled pork one. Or like those processed food like sausage and ham. We found that the people who consume highly processed food or like those char meat is contained a certain substance that correlated with the increased risk of the cancer in terms of the digestive tract. So if you avoid those food items, it should be better to reduce the risk of cancer. That number one. Number two is those who love French fries, Western food. The potato, when exposed to the heat, also produces a certain carcinogenic agent we call acrylamide. So every time that you're going to eat French fries, you have to think that you may eat something that might increase the risk of developing cancer. And number three, which is the protective factor, we found that people who eat a lot of vegetable or high fiber have it as a protective factor, especially against colon cancer. So definitely, the right diet gonna make you healthier for a longer time, not only to prevent cancer, but I think for most of the NCD disease, the non-communicable disease, that quite a problem in the world nowadays. Yes. ဟုတ်ကဲ့ဟုတ်မှန်တယ်အခုပြောသလိုပဲကျမတို့ဒီမှန်ကန်တဲ့အစားအစာကိုစားသုံးခြင်းအပြင်ကင်ဆာရောဂါဖြစ်ပွားမှုနှုန်းကိုရောချနိုင်တယ်ဆိုတာဟုတ်ပါတယ်အခုတို့လည်းကြားဖို့မှာပါတဲ့လူတွေကကိုစားတဲ့ဥစ္စာကိုဖြစ်တာအဲ့လိုစကားမျိုးကြားဖို့မှာပါကိုစားလိုက်တဲ့ဥစ္စာတွေကိုခံစားနေရတာပဲเนาะအဲ့တော့ဘာဖြစ်လဲဆိုတော့ကင်ဆာရောဂါကိုဖြစ်ပွားမှုနှုန်းကိုလျှော့ချဖို့အတွက်ကဘာတွေမစားရဘူးလဲဆိုတော့ပထမဆုံးအနေနဲ့ဆိုရင်တော့သူပြောချင်တာကကျမတို့ဒီအစားစားတဲ့အခါကြလို့ရှိရင်လေအသားတွေမီးကင်ထားတဲ့အသားတွေအသားကင်တွေအဲ့အမျိုးကြီးစားလို့ရှိရင်ကင်ဆာဖြစ်ပွားမှုနှုန်းမြင့်တက်စေတယ်ပြီးတော့ကျမတို့ processing food လို့ခေါ်တဲ့အစင်သင့်လုပ်ပြီးသားအများကြီးပြုပြင်ဖန်တီးထားတဲ့အစားအစာစီတိုဘူးတွေပါအဲ့လိုဥစ္စာမျိုးတွေစားရင်လေကင်ဆာဖြစ်ပွားမှုနှုန်းမြင့်တက်စေတယ်နောက်တစ်ခုကကျအာလူးကြော်ထဲမှာလေကျမတို့ကင်ဆာဖြစ်ပွားမှုနှုန်းမြင့်တက်စေတဲ့မျိုးပါတယ်အဲ့တော့အဲ့လိုအစားအစာမျိုးစားရင်ကင်ဆာဖြစ်ပွားမှုနှုန်းကိုပို့ပြီးတော့မြင့်တက်စေနိုင်တယ်အဲ့ဒါတွေကိုရှောင်စားပါနောက်တစ်ခုကကျတော့ဗာလဲဆိုတော့ကောင်းတဲ့အချက်တစ်ခုကအသီးရွက်တွေပဲအများကြီးစားရဲသူ fiber တွေအများကြီးပါတယ်စားရဲစားတွေမှာအမြင့်ဓာတ်တွေအများကြီးပါတယ်ဆိုရင်တော့ဥမာကြီးကင်ဆာဖြစ်နိုင်ခြေကိုကာကွယ်နိုင်ပါတယ်တဲ့အဲ့တော့ဟုတ်ပါတယ်အစားအစာကိုမှန်မှန်ကန်ကန်စားသုံးမယ်ဆိုလို့ရှိရင်ကျမတို့ကင်ဆာဖြစ်ပွားမှုနှုန်းကိုလျှော့ချနိုင်ပါတယ်တဲ့ဟုတ်ကဲ့ပါကျွန်တော်တို့ဒီမိခွန်းတွေကလည်းမေးရတဲ့ခါမှာအဖြေတွေလည်းတော်တော်စိတ်ဝင်စားစရာကောင်းပါတယ်ဒါနဲ့ကျွန်တော်ပေးသက်ကိုလည်းအလှည့်ပေးချင်ပါတယ်ဒါမှလည်းမိခွန်းတွေကအများကြီးကိုတက်နေပါပြီခင်ဗျဒါပေမဲ့ကျွန်တော်တို့ဒီပေးသက်ကိုစောင့်ရင်မိခွန်းတွေကိုစောင့်ရင်းနဲ့ကျွန်တော်တို့မိခွန်းတွေကိုစောင့်ရင်ခဏလေးနားကြပါရပြီးရင်ခဏလေးကျွန်တော်မေးဖြေခဏလေးဆက်ပြီးတော့သွားပါမယ်ခင်ဗျယခုပြသနေသောအစီအစဉ်ကိုဘန်ကောက်မြို့ရှိ Wanviput ဆေးရုံကြီးရဲ့အခွဲဌာနတစ်ခုဖြစ်တဲ့ Welness Scientific Welness Center မှာအဓိကကူညီပံ့ပိုးပေးထားပါတယ်။ What if? You read it wherever you are. The latest, greatest medical achievements involving cellular medicine or other biomedical breakthroughs. Ever since the decoding of the human genome, modern medicine has been changing at lightning speed. You can live forever, some researchers claim, but the consensus of expert opinion is that the new paradigm of medicine promises a longer, richer life. So what I like to say is VitaLife is practicing the medicine of the future, only we're doing it today. ။ယခုပြသနေသောအစီအစဉ်ကိုဘန်ကောက်မြို့ရှိ Wanviput ဆေးရုံကြီးရဲ့အခွဲဌာနတစ်ခုဖြစ်တဲ့ Welness Scientific Welness Center မှာအဓိကကူညီပံ့ပိုးပေးထားပါတယ်။
မင်္ဂလာပါခင်ဗျာ for health talk အစီအစဉ်ကိုပြန်ပြီးတော့တက်ဆက်ပါတော့မှာခင်ဗျာဟုတ်ကဲ့ခုနကဒေါက်တာကခုနဖြည့်ဆွဲပြောချင်တာလေးရှိသေးတယ်ဆိုပြီးကျွန်တော်ပြောသွားရှိရဲပဲအဲ့ဒါပဲအကြောင်းရလည်းမသိဘူးね So what would you like to add more about the cancer prevention tips? Actually, many more. So about lifestyle, we cover about physical activities, more than 150 minutes per week. Number 2, about eating, try to eat more plant and avoid grill, char meat, highly processed meat. Okay, and number 3 is about sleep. We found that people who sleep adequately, on average, for the adults, it should be minimum 6 to 8 hours per day. If you sleep less than that, it might impact on the immune function. And we found that immune function is act like a police. So they help check which cell is out of order. So when you have a strong police system, then it's going to be quite rare to have a people out of order. But if your police is very lazy, like tired all day, then there are going to be many people getting out of order. So same like cancer. So if you sleep adequately, your immune function going to work in the optimum level. So it also a protective factor to reduce the risk of the cancer. So sleep is number 3. And then number 4 is stress. I'm not going to say that don't be stressed. Everybody feels stressed. I'm stressed right now to be on television with you. So that everybody going to have stress. Even you're going to get married, you also stress. Like how to arrange the wedding, where should I go honeymoon after like getting married? Is my wife, my husband going to love me like before? Everything is stress, right? But the way that we should do, we found that if you always have the stress coming in the bodies and you don't know the way to like relax or relieve the stress, eventually those high stress is going to cause some impact in the body, either the hormones, neurotransmitter, and also they're going to diminish the immune function in the bodies. So the stress is another important factor to help. We need to have the stress relaxation so it can help protect us to developing cancer. And then number 5 about substance. So smoking, if possible, I advise everyone to quit smoking, either electronic smoking or the simple cigarette smoking. Smoking has no benefit at all for health, no benefit at all. Only lung problem, lung cancer, and also cause lung cancer for the secondhand smoker also. The other one is alcohol. People love alcohol. Do you drink? I think maybe drink a little bit. Some people maybe drink wine. Some people love beer. Some people love spirits or vodka. If you don't have family history of cancer, it might be protective against cardiovascular disease. But we found that actually alcohol is the potent carcinogen. So if you have family history that related with cancer, especially oropharyngeal and esophagus tract, you should stay away from alcohol. And the recommendation for the other issues, like to prevent cardiovascular, we recommend on a moderate consumption, like for female, only 1 to 2 drinks per day, and for a man should not more than 4 drinks per day. And the last one, relationship. We found that actually relationship is very important protective factor about health, including cancer. We found that healthy relationship is good protective factors. So it doesn't mean you should have many girlfriends. It doesn't mean that you have many relationships going to protect you, but the good quality one going to help protect you. So if you want to live longer, getting married with a good wife or good husband, then you're going to live longer. Okay, I'll explain to him. Okay. ကျွန်တော်ကခုနပြောသွားတဲ့6ခုထဲမှာပြီးသွားတဲ့ဥစ္စာတွေလည်းရှိတော့ဘယ်ကပြန်စလိုက်မလဲဆိုအေးရေးဝအောင်အိတ်တာစလိုက်မယ်အိတ်တာနဲ့စလိုက်မယ်เนาะအိတ်တာကျွန်တော်တက်လာပန်းဆိုင်ရာရှိတဲ့လူတယောက်အတွက်ပြန်မျှအားဖြင့်တညကိုအိတ်ချိန်တရက်ကိုအိတ်ချိန်6နာရီကနေ8နာရီလိုအပ်ပါတယ်အဲ့တော့အိတ်ရေးဟာအိုက်ထက်ပိုပြီးရော့ပြီးတော့အိတ်ခဲ့ရဆိုရင်ဘာကိုဒုက္ခရောက်စေနိုင်လဲဆိုတော့ကျမတို့ခန္ဓာကိုယ် immune system လို့ခေါ်တဲ့ခုခံအားစနစ်ကိုဒုက္ခရောက်စေတယ်ခုခံအားစနစ်ကကင်ဆာရောဂါကိုကာကွယ်တဲ့နေရာမှာအရင်အရေးပါတဲ့ဥစ္စာဖြစ်တယ်ခန္ဓာကိုယ်ထဲမှာပုံမှန်ဖြစ်တဲ့ cells တွေရှိရဆိုရင်အဲ့ခုခံအားစနစ်ကတခါတည်းရှင်းဖြစ်တယ်သို့တော့ခုခံအားစနစ်ကမကောင်းတော့ဘူးဆိုရင်မကောင်းတဲ့ cells ကိုသူကသွားပြီးတော့ရှာမတွေ့နိုင်ဘူးမရှင်းလင်းနိုင်ဘူးဒါဆိုရင်မကောင်းတဲ့ cells တွေများ
များလာမယ်ကြီးလာပြီဆိုဒါ cancer ဖြစ်ပြီအဲ့ဒီအတွက်ကြောင့်ကောင်းမွန်တဲ့ခုခံအားစနစ်ရရှိဖို့ရအတွက်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကအဲ့ရမယ်အေးဟောဒီလို6နာရီရ8နာရီလောက်တော့လူတယောက်ဟာအိတ်တယ်နဲ့နောက်တစ်ခုကကျတော့နောက်အရေးကြီးတဲ့အချက်တစ်ခုကကျတော့ကျွန်တော်စိတ်ဖိစီးမှုကိုဘယ်လိုကင်တွယ်မလဲဆိုတော့စိတ်ဖိစီးမှုကတော့ခုနဆရာမပြောသွားသလိုပဲဘယ်သူမှစိတ်မဖိစီးနေရတော့လို့ပြောလို့ရမှာသူဆိုလိုက်ခု TV show မှာစကားပြောနေတဲ့အတွက်စိတ်ဖိစီးတယ်တခြားလူတွေလည်းကိုယ့်အပိုင်းဆိုင်ရာအရာကိုယ့်အပိုင်းမှာအားလုံးစိတ်ဖိစီးနေကြရရှိတယ်။သို့တော့ဒီစိတ်ဖိစီးမှုတွေဟာတစ်ချိန်ချိန်မှာဘာလို့ထိခိုက်စေနိုင်လဲဆိုတော့လွန်လွန်ကျွံကျွံဖြစ်ခဲ့ရင်ကိုကမကင်တွယ်မဖြေရှင်းနိုင်ဘူးဆိုရင်ခုနကပြောသလိုပဲခုခံအားစနစ်ကိုထိခိုက်တယ်ခုခံအားစနစ်ကိုထိခိုက်တဲ့အတွက်ကြောင့်ကင်ဆာရောဂါဖြစ်စေနိုင်မှုနှုန်းကိုမြင့်တက်စေတယ်။ကင်ဆာသာမကအောင်တခြားသောမကောင်းတဲ့ရောဂါတွေဝင်လာဖို့အတွက်လည်းခွင့်လန်းတစ်ခုဖြစ်တယ်။ဒါကတော့ stress နဲ့ပတ်သက်ပြီးတော့ပြောတဲ့ဥစ္စာ။အဲ့ဒီအတွက်ကြောင့်လူစိတ်ဒီဖိစီးမှုကိုရှော့ချဖို့အတွက်နီလန်းတွေကိုအသုံးပြုပြီးတဲ့အခါကျတော့စိတ်ဖိစီးမှုကိုကင်တွယ်ပါနောက်တစ်ခုကကျတော့ကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်သုံးဆွဲနေတဲ့ပစ္စည်းတွေအဓိကအားဖြင့်ကတော့ဆေးလေးတောက်တာဆေးလေးတောက်တာဆိုရင်ဆေးလေးကဘာကောင်းကျိုးမှမပေးဘူးအဲ့တော့ဒုက္ခကလွင်ရင်ဘာကောင်းကျိုးမှမပေးတဲ့အတွက်ကြောင့်ဆေးလေးတောက်တာကိုရပ်လိုက်ပါတဲ့ဒီမှာအသက်ရှူလမ်းကြောင်းပိုင်းဆိုင်ရာကင်ဆာရောဂါတွေဖြစ်ပွားမှုနှုန်းလည်းမြင့်တက်စေရဲ့ဒါအပြင်ဘေးကဆေးလေးကိုထိုင်ရှူနေရတဲ့ second smoker အတွက်လည်းကင်ဆာရောဂါဖြစ်ပွားစေမှုနှုန်းကိုမြင့်တက်စေတယ်အဲ့ဒီအတွက်ကြောင့်ဆေးလေးမတောက်နဲ့ရပ်လိုက်ပါနောက်တစ်ခုကအရက်ကတော့တောင်းမိရတယ်လည်းရှိတယ်ဟိုဘာဖြစ်လဲဆိုတော့အရက်ကလည်းတိုးတော့အရက်ကိုယ်တိုင်ကိုကကာစီနိုဂျင်လို့ခေါ်တဲ့ကင်ဆာရောဂါဖြစ်ဖို့ရအတွက်မြင့်တက်စေတဲ့ပစ္စည်းအမျိုးအစားတစ်ခုတွေမှာပါတယ်အဲ့တော့ဖြစ်နိုင်ရင်လည်းအရက်ကိုလည်းမတောက်ပါနဲ့တိုးတော့အရက်ကလည်းအယ်ကိုဟောလ်ကကောင်းစေနိုင်တဲ့ချို့အချက်လေးတွေရှိတော့နှလုံးသွေးကြောဘိုင်းဆိုင်ရာရောဂါအတွက်အယ်ကိုဟောလ်ကကောင်းကျိုးဖြစ်စေနိုင်တယ်လို့ဆိုတဲ့ဆေးပညာရဲ့အဆိုမိတ်တွေလည်းရှိတဲ့အတွက်ကြောင့်ပမာဏနည်းနည်းတောက်ရင်တော့ဖြစ်တယ်တိုးတော့ကိုမိသားစုမျိုးရိုးထဲမှာငကိုတဲကအစာအိမ်နဲ့ဦးလန်းချောင်းဆိုင်ဘိုင်းဆိုင်ရာကင်ဆာရောဂါတွေရှိတယ်ဒီသွားနေ green ဆိုင်ရာကင်ဆာရောဂါမျိုးရှိရဲဆိုရင်တော့အရက်လုံးဝမတောက်တင်ပါဘူးတဲ့အဲ့ဒါကတော့အရက်အကြောင်းနောက်ဆုံးတစ်ခုကကျတော့ကျမတို့လူတွေကြားထဲမှာရှိနေတဲ့ကျမတို့ရဲ့ relationship တွေပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုတော့ကျမ်းမာတဲ့ relationship တစ်ခုကျမ်းမာတဲ့ကျမတို့ဟိုချစ်တဲ့ခင်တဲ့သူတယောက်ယောက်ရှိခြင်းဟာယောဂဖြစ်စေနိုင်မှုကင်ဆာယောဂဖြစ်စေနိုင်မှုအများကြီးရှော့ချပေးရဲအဲ့လိုပြောတော့ကောင်းမွန်တဲ့ relationship ရှိတယ်ဆိုတာလူတယောက်တည်းကနေရည်စားအများကြီးရှောက်ထားနေမျိုးပြောတာမဟုတ်ဘူးတကယ်တမ်းခိုင်ခိုင်မာမာချစ်ချစ်ခင်ခင်နွေးနွေးထွေးထွေးရှိတဲ့ဆက်ဆံရေးတစ်ခုကိုတိစောက်ထားမယ်ဆိုရင်စိတ်ချမ်းသာရတဲ့အတွက်ကြောင့်မှုလို့ကျမတို့ကကိုယ့်ရဲ့ကျန်းမာရေးကိုအများကြီးထောက်ကူပြုစေနိုင်ပါတယ်ကဲကျေးဇူးပါဗျအခုဒါချိုတင်ကာကွယ်တဲ့အပိုင်းမှာဆွေးနွေးသွားတဲ့အချက်တွေကဆိုလို့တကယ်ကိုစိတ်ဝင်စားစရာကောင်းပါအဲ့တော့ကျွန်တော်ကလည်းတခုသိချင်တာကတော့ဗောနော်ဒီ Vental Life အနေနဲ့ရောဒီကင်ဆာရောဂါချိုတင်ကာကွယ်တဲ့အနေနဲ့ပုံမှန်စစ်တဲ့ဝန်ဆောင်မှုတွေအပြင်ဗောနော်တခြားသောဒီမျိုးရိုးဗီဇနဲ့ဆိုင်တဲ့စစ်ဆေးတာတွေကိုလုပ်လို့ရသလားဗျအဲ့ဒါSo apart from the prevention tips, he would like to know, apart from the annual checkup and the annual screening program, is there any available advanced testing or the advanced screening in the vital life, such as the genetic or screening for the cancer? So for the general checkup, it's a general recommendation for everyone who want to stay away from cancer to do annual checkup is a must. Some of people that I encounter don't want to do annual checkup because they say if I check and I found something wrong, then I'm gonna get stressed. So the best way is not to check. So I don't know, which is the wrong idea. Because like I mentioned, most of the disease or like illness or symptoms that we have, if you have the early detection, then we can take care of it. Because nowadays the advanced technologies of medical is very, very good. So annual checkup is a must. And then since we have like different age and different sex, so the proper checkup programs per individual might be varied. So like for example, for the female, we need to do the mammogram, especially after 40 years old. And for a man, you have prostate. So, but we cannot check prostate in female, right? So that's why we have a different programs per sex. And then per age, like I mentioned, for the cancer, apart from the mammogram for the female to check for the breast cancer, for the man, we have a check for the prostate. Then after 50 years old, we recommend most of the patients to do colonoscopy to screen for the risk of the colon cancer also. And for people who feel that they live in the area or lifestyle that very, very high risk of cancer. Like when we talk about those 6 factors, I cannot do any one of that. Maybe I found that I'm in a very like a high risk of developing cancer. There are certain other tests that are a little bit more advanced that can help check, like I mentioned. One thing is about the poor immune function.
So in the cancer prevention screening, we can also like monitor how effective your immune function in the bodies. What are the factors that might diminish your immune function, like the lack of the certain nutrients, if you have malnutrition, or lack of the certain antioxidants. If you have too much of the heavy metals in the bodies, that might also interfere with the immune function. And the most advanced one, I think, most people call it precision medicines. Precision medicines is the way that we analyze our genetic material that some people understand as DNA. And in DNA, it's like double helix when the cell gonna duplicate. And on those lines of the double helix, they have a code that we call the genes. And we found that certain genes have correlation with the risk of the certain cancer. So we have that type of test available nowadays also. But for each specific cancer, I think if you have strong family history, should discuss with your doctors, like which type of the gene test is good for you. It's also available in Bamungrat Hospital. We have specialists about the genes. But for the general populations, you might consider what we call is the polygenic test that we call like the DNA Welness screening. You have to understand, maybe interpret this part first because it's going to be a little bit more. Okay, sure, sir. I'll translate first. ကိုမေးရဲ့မိကွန်တိုင်းမှာသူပထမဆုံးပြောချင်တာအကြပါလဲဆိုတော့ပုံမှန်စိတ်ဆက်တဲ့ဥစ္စာလူတိုင်းလုပ်တဲ့အဲ့နေရာမှာသူအဓိကကျတဲ့ idea လေးတစ်ခုပေးချင်တယ်ဒီမှာရှိတဲ့လူတော်တော်များများကြတော့စေနှစ်စင်စိတ်ဆက်တာမလုပ်ကြဘူးရှောင်လိုက်တယ်ခုစစ်တယ်တစ်ခုခုတွေ့တယ်တွေ့ငါတော့ကြောက်လန့်ပြီးတဲ့အခါကျတော့ stress တွေစိတ်တွေဖိစီးတော့မှာပဲဆိုနှစ်စင်စိတ်ဆက်မှုရှောင်ကြတယ်အဲ့ဒါမျိုးလုံးဝမလုပ်ပါနဲ့စောစောစစ်စစ်တွေ့ရင်ပိုကောင်းတယ်အဲ့ဒီအတွက်ကြောင့်နှစ်စင်စိတ်ဆက်မှု annual check up ကိုလုပ်ပါနောက်ပြီးတော့အဲ့ဒါပြီးတဲ့အခါကျတော့ဘာလို့ပြန်စဉ်းစားစရာရှိလဲဆိုတော့ကျမတို့တွေကခုနပြောသွားတဲ့အကြောင်းရင်း6ခုထဲမှာကင်ဆာဖြစ်ပွားမှုနှုန်းအရန်ကိုနီးစပ်တဲ့ပုံလူနေမှုဘဝပုံစံမျိုးနဲ့နေမိကြတဲ့သူတွေရှိတယ်ဥပမာဆရာမဆိုရင်ဒီပြောရတဲ့6ချက်လုံးမှာသူတစ်ခါလေ6ချက်လုံးလိုက်မလုပ်နိုင်ဘူးအဲ့ဒီတော့ကြောင့်ကင်ဆာရောဂါဖြစ်ပွားဖို့အတွက်အရန်နီးစပ်တယ်လို့ကိုထင်တယ်အဲ့ဒါမျိုးဆိုလို့ရှိရင်ကျတော့ပိုပြီးတိကျတဲ့ test တွေပိုပြီးတော့ advance ဖြစ်တယ်ပိုပြီးရဲ့အခါကျတော့ခင်မီရဲ့နီးတွေကိုလည်းသုံးပြီးရဲ့အခါကျတော့စစ်လို့ရတယ်အဲ့တော့အဲ့ထဲမှာနီးတနည်းဆိုရင်ဥပမာဆိုလို့ရှိရင်ကျမတို့ခန္ဓာကိုယ်ရဲ့ခုခံအားစနစ်နဲ့ကင်ဆာရောဂါဟာအခုအရန်ကိုဆက်နွယ်တယ်ဆိုတာလည်းသိပြီးဖြစ်တယ်အဲ့တော့ကြောင့်ခုခံအားစနစ်ကောင်းမကောင်း immune ကကိုယ့်ရဲ့ခုခံအားစနစ်ကကောင်းကောင်းအလုံးမလုံးကိုစောင့်ကြည့်လို့ရတယ်နောက်တစ်ခုကကျတော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ကျွန်တော်ခန္ဓာကိုယ်ထဲမှာငကိုတွေကမွေးကလေးရေးထားပြီးသားဖြစ်တဲ့ DNA ဆိုတဲ့ပစ္စည်းပါတယ်မျိုးရိုးဗီဇဆိုင်ရာပစ္စည်းအဲ့မျိုးရိုးဗီဇ DNA ထဲမှာကျွန်တော်တို့က gene လို့ခေါ်တဲ့ပို့ပြီးတော့သိငယ်မျိုးဗီဇကျွန်တော်တို့ရဲ့ဘာဘယ်လိုမျိုးခန္ဓာကိုယ်ကလုပ်မလဲဆိုတဲ့ဥစ္စာကို coded လုပ်ထားတဲ့ဥစ္စာလေးရှိတယ်အဲ့ဒါကိုစစ်တဲ့နဲ့အဲ့ဒါကိုစစ်ချင်းအဖြစ်မျိုးရိုးဗီဇပိုင်းဆိုင်ရာမှာဘယ်လိုကင်ဆာမျိုးတွေဟာကိုဟာဖြစ်ပွားဖို့အတွက်ဖြစ်နိုင်ခြေများတယ်ဆိုတဲ့ဥစ္စာကိုသိနိုင်တယ်အဲ့တော့မိသားစုမျိုးရိုးထဲမှာကင်ဆာနဲ့ပတ်သက်တဲ့ဥစ္စာမျိုးရိုးခိုင်မာနဲ့အန်ဒီရရှိကိုများပြားရှိနေတဲ့သူဆိုရင်အဲ့လိုမျိုး gene တွေကိုစစ်ပြီးတော့ကိုပါကင်ဆာဖြစ်ဖို့အတွက်အနည်းဆက်ဆုံးဖြစ်လဲဆိုတာသိလို့ရတယ်အဲ့လိုဥစ္စာမျိုးအထုခုတွေလည်းကျွန်တော်တို့စေရုံမှာရှိရဲစစ်လို့ရတယ်အဲ့လိုမဟုတ်ဘူးပြန်အားဖြင့်ရေဘူးရအားဖြင့်ပဲကိုယ့်ရဲ့ DNA ကောင်းသိချင်တာဆိုရင် DNA Welness screening လို့ခေါ်တဲ့ဥစ္စာမျိုးတွေလည်းစစ်ကြည့်လို့ရတယ်ဟုတ်ပုံမှန်အားဖြင့်ကတော့ကျွန်တော်တို့လူတိုင်းနှစ်စဉ်တိုင်းလုပ်တဲ့နာတော့အမျိုးသားဆိုလို့ရှိရင်CJ ကင်ဆာရှိမရှိစစ်တယ်မျိုးသမီးဆိုရင်ရင်သားကင်ဆာရှိမရှိ mammogram လို့ခေါ်တဲ့ရင်သားတက်မှန်စစ်ကြည့်တာမျိုးလုပ်တယ်အသက်50ကျော်သွားတဲ့သူတွေဆိုလို့ရှိရင်အစာအိမ်နဲ့ဥမာကြီးကင်ဆာရှိမရှိအစာအိမ်လမ်းကြောင်းပိုင်းဆိုင်ရာကင်ဆာရှိမရှိကိုကျွန်တော်တို့ colonoscopy လို့ခေါ်တဲ့ဥမာကြီးပိုင်းဆိုင်ရာကိုမှန်ပြောင်းသွင်းပြီးတဲ့အခါကျစစ်တဲ့ဥစ္စာမျိုးတွေလုပ်လို့ရတယ်ဒါတွေကတော့ annual check up ပေါ့နော်နှစ်စဉ်နှစ်တိုင်းကိုယ့်ရဲ့အသက်အရွယ်နဲ့လိင်မျိုးစားပေါ်မူတည်ပြီးစစ်တဲ့ဥစ္စာတွေအဲ့ဒါတွေပြင်ခုနပြောသလိုပို့ပြီးတော့ခင်မီတဲ့စစ်ဆေးမှုတွေလည်းရှိတယ်အဲ့ဒါကတော့ကိုယ့်ရဲ့လိုအပ်ချက်နဲ့ကိုဘလောက်ကယူဆိုင်တယ်လဲကိုဘာလိုချင်လဲဆိုတဲ့ပုံမူတည်ပြီးစစ်ဆေးရတဲ့စစ်ဆေးမှုတွေဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါဗျဒီမှာတော့ပေးသက်တွေကလည်းဒီမေခွန်းတွေကတော်တော်များများတက်နေတော့ကျွန်တော်တို့အချိန်ကလည်းအကန့်အသတ်လေးဖြစ်နေတော့သူတို့ပေးသက်တွေရဲ့မေခွန်းကိုဦးစားပေးချင်မှာကျွန်တော်မှလည်းမေခွန်းတော့အများကြီးကြံပါသေးတယ်ဒါနဲ့ပေးသက်တွေရဲ့မေခွန်းကိုကောက်ရမယ်ဆိုလို့ရှိရင်ဒီကိုကျော်စောဟိန်းကမေးထားပါတယ်fast food တွေကြောင့်ဖြစ်စေတဲ့ကင်ဆာတွေဘယ်နှမျိုးလောက်ရှိပါသလဲတဲ့နောက်ပြီးတော့ဘယ်ကင်ဆာအမျိုးအစားကအဖြစ်အများဆုံးလဲတဲ့Sir, according to the time limitation, he would like to produce the questions got from the Facebook. And the one question is what are the cancer in correlation with the fast food? With the fast food? Yes. Fast food is considered highly processed food. When we talk about food, there are like natural food. Some people call it raw food, which is a trend right now that people try to eat it as raw as possible because contain natural enzymes. Then we have minimal processed food. For example, when you get some vegetable that maybe you grow on your backyard and then you stir fry a little bit, that's minimal process because they look the same. You just like
cook it, maybe stir fry or heat or steam. And then you have the high processed food. That means it looks a little bit different. For example, like hamburger, you mix a meat with some like carbohydrates, like some flours, then you make it into like a patty burger before you eat. So it doesn't look like pork. It just looks like a piece of a burger. And then you have ultra high processed food, which is most of the fast food is like that. This means it looks totally different and pass through many process of between the manufacturing process. Maybe add something to add more flavors, add something to add more colors, so make it like so you can eat very quick and also enjoy the food so much. So like I mentioned earlier, ultra highly processed food have a correlation with increased the risk of the colon cancer. So if you want to stay healthy, like you just scare only cancer, the other disease you don't scare at all. When you consume too much of the fast food, you increase you expose yourself to have a higher risk to developing colon cancer when you're getting older. So I recommend to minimize. I know that eating is the way you enjoy yourself. So I cannot say like stop eating fast food. If fast food make you feel happy, just minimize the amount of the fast food consumption. Okay, sure. ဟုတ်ကျွန်တော်တို့ဒီပြုပြင်ဖန်တီးထားတဲ့အစားအစာတွေခုနပြောလို့ fast food ဆိုတာကြာလို့ပြုပြင်ဖန်တီးထားတဲ့အစားအစာပဲပြောအစားအစာဆို2မျိုးပဲရှိတယ်ကျွန်တော်တို့ကကြာအခုအပြင်ကအစားအစာမြင်ရတဲ့အစိမ်းတိုင်းတက်တက်အပင်ကထွက်တဲ့အသီးကထွက်တဲ့ချက်ချင်းရလာတဲ့ပစ္စည်းနဲ့အရန်တူတဲ့ဥစ္စာနည်းနည်းလေးပဲကျွန်တော်တို့လူအနေနဲ့လှုပ်ထားတာပြောချင်တာကကြတော့အစိမ်းကြော်တို့ဘာလို့ဆိုလဲအရွက်ကိုနည်းနည်းလေးပြုတ်လိုက်တာနည်းနည်းလေးกินလိုက်တာနည်းနည်းလေးကြော်လိုက်အဲ့ဒါဆိုရင်အဲ့အပင်ကခူးလာတယ်အခုပါဇက်ထဲထည့်ကန်နေရုပ်ရှင်သိမ့်မပြောင်းလေနော်အဲ့ဒါမျိုးဆိုရင်ကျွန်တော်အဲ့ဒါ raw food လို့ခေါ်တယ်အကြမ်းတိုင်းပဲအစိမ်းတိုင်းပဲအဲ့လိုမျိုးစားလို့ရှိရင်အကြတော့အကောင်းဆုံးဖြစ်တယ်နောက်တစ်ခုကအဲ့လိုမျိုးဒီအစားအစာရဲ့ရုပ်ကိုပြောင်းလေအစားအစာငကိုရတဲ့သူ့ရဲ့ကုန်ချမ်းနဲ့ကိုစားကန်ဒီရုပ်နဲ့မတူလေပို့ပြီးတော့ process လုပ်လာတာအများလေလို့ဆိုလို့တယ်ဥပမာဆရာမပြောသွားတဲ့ဥပမာဆိုရင်ဟို hamburger စားတဲ့အသားဈေးရရောင်းတဲ့ဝက်သားနဲ့ရုပ်ချင်မတူတော့ဘာလို့လဲဆိုတော့ပုံစံပြောင်းလိုက်ပြီးအဲ့ဒါမျိုးဆို process လုပ်ထားတယ်ပြုပြင်ပြောင်းလဲထားတယ်လို့ပြောရမယ်အဲ့ဒီကနေမှ fast food လို့ခေါ်တယ်ဒီလိုအလွယ်စားတွေဆိုဟိုရတဲ့ကုန်ချမ်းနဲ့အခုရတဲ့ fast food တွေကရုပ်ချင်းတခြားစီပဲဒါဆိုသူဖြတ်တန်းလာတဲ့ဟိုပြုပြင်ဖန်တီးထားတဲ့အဆင့်တွေကအများကြီးဖြစ်တယ်အဲ့လိုအမျိုးများပြုပြင်ဖန်တီးထားတဲ့အစားအစာတွေစားလေ cancer ဖြစ်ဖို့ရာအတွက်အခွင့်အလမ်းအများလေးပဲအဲ့တော့ဒီလို fast food တွေကိုစားခြင်းအပြင်ဘာ cancer ဖြစ်စေနိုင်တာများလဲဆိုတဲ့အခါကျတော့ဥမာကြီး cancer ဖြစ်စေနိုင်တာများပါတယ်တဲ့ဖြစ်မယ်လို့ပြောတာမဟုတ်ဘူးသို့တော်လေအချိန်တိုင်းတာတစ်ခုရောက်တဲ့အခါအသက်အရွယ်ကြီးလာတဲ့အခါမှာဥမာကြီး cancer ဖြစ်ဖို့အတွက်အခွင့်အလမ်းပို့ပြီးတော့များပါတယ်လူကတော့ကိုကြိုက်တာကိုစားပြီးကိုစားရတဲ့အတွက်ကြောင့်ပျော်တာတဘာဝပဲအဲ့တော့ဘာဖြစ်လဲဆိုတဲ့အခါကျတော့လုံးဝမစားပါနဲ့ fast food တွေအသင်စားတွေပြုပြင်ဖန်တီးထားတဲ့စားတွေလုံးဝမစားပါနဲ့လို့ပြောရမှာမဟုတ်ဒါမှရှော့စားပါတဲ့ဟုတ်ကဲ့ပါကျွန်တော်တို့ဒီမေးခွန်းတွေလည်းအများကြီးဆိုတော့ဒီကတော်တော်လေးဖြေလို့ရအောင်ထိမိနဲ့တူဖြေကြတာပေါ့ဟုတ်ကဲ့တယောက်ကမေးထားတယ်ကိုလွန်းမေးထားတာကပစောင်းကင်းစားကိုဘယ်လိုကြိုတင်ကာကွယ်ရမလဲတဲ့သူလည်းတူပဲမေးထား So what is the prevention tips for the oropharyngeal cancer? Stay away from betel nuts. Stay away from betel nuts and go see your dentist regularly. ကိုမစားပါနဲ့ပြီးတော့ကိုယ့်ရဲ့သွားနဲ့ခရင်းဆိုင်ရာဆရာဝန်နဲ့မှန်စစ်ဆေးမှုပြုလုပ်ပါတဲ့ But I want to add a little bit more to explain a little bit more about genetic tests because there are many confusion for the patients or like general population right now. Like I mentioned, genetic tests, we have two types. In the term of precision medicines, then we talk about genetic tests. One is called diagnostic test. This one is going to be like when you test specific gene, you may find strong correlation with a certain cancer type, like the BRCA1, BRCA2. Sure. They're very popular before when we have like celebrities, Angelina Jolie. Sure. She talk about the breast cancer and this gene. So that's one type of the genetic test. The other type that you mentioned, the DNA Welness, it's just the name of the package of the gene test at the Vital Life Wellness Centers. But in this group, we call the polygenic score test, which is different type. Polygenic score test means like for the certain disease or the certain cancer, we know that there are many factors and also many genes that have the impact with the certain disease. When you test and it show like normal, it doesn't mean you don't have risk of developing cancer. If you old enough, you might get cancer anyway. Okay, you have like normal standard risk. But if you have certain mutation, it might increase the risk. The risk in your case might be higher
than general population. So when you do the polygenic score test, at the end of the day, it's about those protective lifestyle factors that you need to modify, and you will understand more if you have higher risk, what you should do, what tests you might need to focus more on the annual checkup to prevent you to stay away from the cancer. So it's like 2 different type of tests. And for the polygenic score test, it's not the agnostic test, and it doesn't mean you will not get cancer. You have to understand that. ပြောလိုက်ဟုတ်ကဲ့ကျွန်တော် genetic test ကမျိုးဗီဇပိုင်းဆိုင်ရာစစ်တဲ့ဥစ္စာကိုခုနမိသွားတာ machine မှာဆိုနှစ်ခုထပ်ပြောတာdiagnostic ဆိုတာကြတော့ဒီ gene ကိုတွင်ဒီ cancer ဖြစ်မယ်လို့ဂျင်းတွေပြောလို့ရတဲ့ဥစ္စာမျိုးလည်းရှိတယ်ကျွန်တော်တို့ဒီမှာကြိုတင်ကာကွယ်မှုစစ်ဆေးတာကြတော့ DNA Welness ဆိုတာအဲ့လိုမဟုတ်ဘူးဒီ gene ကိုတွေ့ရဆိုရင်ဒီ cancer ဖြစ်နိုင်ခြေကိုမြင့်တက်နိုင်တယ်လို့ပြောတာဥပမာဒီ gene ကိုတွေ့ရင်ဒီ cancer ဖြစ်မယ်ဆိုတာ BRCA gene လို့ဥစ္စာမျိုးရုပ်ရှင်မင်းသမီး Angelina Jolie မှာအဲ့ gene တွေ့ရရင်သား cancer ဖြစ်နိုင်ခြေရှိတယ်လို့ပြောရဖြတ်တယ်ရင်သားအခုသူတို့ပြောတဲ့နှစ်စစ်တဲ့ဥစ္စာမျိုးကကြတော့ဒီ gene ကိုတွေ့လို့ရှိရင်ဒီ cancer ဖြစ်ဖို့အတွက်ဖြစ်နိုင်ခြေများတယ်လို့ပြောတာဖြစ်တယ်လုံးဝမဖြစ်နိုင်လို့ပြောတာလည်းမဟုတ်ဘူးဖြစ်ကိုဖြစ်ရမယ်လို့ပြောတာလည်းမဟုတ်ဘူးအဲ့တော့အဲ့နှစ်ခုကမတူဘူးကွဲပြားရဲဆိုတာသိစေချင်တာတဲ့ဟုတ်ကဲ့နောက်တစ်ယောက်ကတော့ဒီ April တဲ့အမျိုးသမီးတယောက်မိထားတာပါဒီမဲ့တွေတဖြည်းဖြည်းကြီးလာရင်လည်း cancer ဖြစ်နိုင်ခြေရှိတယ်လို့ကြားဖို့တယ်အဲ့ဒါဟုတ်ပါသလားရှင်So another question is from the audience too, and she would like to know growing of the moles. Abnormal growing of the moles, it indicates the sign of the cancer. Is it true? So in our bodies, the skin is the biggest organs in the bodies. And skin cancer, even though in the Asian population found less than the Caucasian type, because we have some protective factor, our gene, very resistant to the sun, I think. So we still recommend that for the annual checkup, not just do the blood test and x-ray. Actually, should go see the doctors to look at the moles. Or actually, we recommend that for those who have partners, you should scan each other's skin to see if like you have new moles or anything getting bigger or grower, or sometimes the moles like change the pattern. That might be the early signs of some certain skin cancer. So if you notice a certain change of the moles, I do recommend that you go see dermatologist to see if there's anything wrong. အဲ့တော့ဟိုကလေဆင်မဖြေတာကြတော့ဟုတ်တယ်အဲ့လိုမျိုးခန္ဓာကိုယ်မှာမဲ့ပုံမှန်မဟုတ်ပဲကြီးလာမျိုးဆိုလို့ရှိရင်အဲ့ဒါက cancer ရောဂါဖြစ်ပွားမှုပြရဲဆိုရင်လက္ခဏာတစ်ခုပဲသွားပြီးတဲ့ခါကျတော့ဆရာဝန်နဲ့တိကျသွားပြီးစစ်ကြည့်လိုက်ပါတကူလုံးစစ်တာဘာလောလောဆယ်မလို့သေးဘူးဘာပဲအရင်ဆုံးတွေ့ရမလဲဆိုတဲ့ခါကျသက်ဆိုင်ရာအထူးကုဆရာဝန်နဲ့ပြကြည့်ပြီးတဲ့ခါကျတော့အဲ့ကြီးလာတဲ့မဲ့ကပုံမှန်ဟုတ်မဟုတ်ကိုချက်ချင်းစမ်းသပ်စစ်ဆေးမှုယူတဲ့နဲ့တဲ့ဟုတ်ကဲ့နောက်ကိုပူပူကျော်မိထားပါတယ်သူ့လိုပဲမေးခွန်းတူတာနှစ်ယောက်သုံးယောက်တွေ့တယ်ပေါ့နော်အဲ့ဒါကတော့ဒီရင်သားကင်ဆာနဲ့ပတ်သက်ပါတယ်ကိုပူပူကျော်မိထားတာအတိအကျဖတ်မယ်ဆိုရင်ကျွန်တော်တို့တယောက်ကရင်သားကင်ဆာဖြစ်နေတာကြာပါပြီခုရင်သားတစ်ဖက်ကိုဖြတ်ထားရပါတယ်သိချင်တာကနောက်ကျန်တဲ့တစ်ဖက်ပါဖြတ်မှာရောဖြတ်နိုင်လားတဲ့ဖြတ်လိုက်တဲ့တစ်ဖက်ကရောတဲ့ဘာဆက်ဖြစ်နိုင်မလဲတဲ့အားသိချင်ပါတယ်တဲ့ကျန်တဲ့တစ်ဖက်မှာဖြစ်နိုင်လားဖြတ်ထားတဲ့နေရာကရောပြန်ဖြစ်နိုင်သေးလားအဲ့လိုမျိုးဖြစ်မယ်နဲ့တွေ့ရနော် and one of the question is that his aunt suffer from the CA breast and done for the mastectomy for the unilateral side, and he would like to know what is the occurrence in the occurrence of the the recurrence of the cancer in the same side, and how about for the other side of the breast? Is there any incidence of having the cancer? I think this question should be answered by her attending physicians because even though it's called the breast cancer, but the type of the tissue or the genetic that related with the risk of developing that cancer in the breast might be different. Like when we have the breast cancer, that's why we need to check if they have like some receptor of the hormone like estrogen receptor, progesterone receptor, and other types of the genetic correlated. And we found that different type have a different occurrence or the recurrence. But however, the recommendation I can give to his aunt is to stay in a good nutrition state. So all of those lifestyle factors that I talked, those 6 things or the 6 pillars is the things she can do and she can invest to stay healthy without like no need to pay money to do that for the lifestyle things. So just focus on the eating healthy food, have adequate sleep,
go getting active, find the things she enjoy to do, and have a good relationship with her niece, which is good, and just like stay away from betel nuts and smoking and alcohol. Okay, sure. ဟုတ်အဲ့တော့သူကလေအခုရင်သားကင်ဆာကြတော့ဖြစ်တဲ့ကင်ဆာအမျိုးအစားအများကြီးရှိတယ်။ရင်သားကင်ဆာလို့ပြောလာရင်သားကင်ဆာတစ်ခုတည်းဒါပေမဲ့ဖြစ်တဲ့အသားစားရဲ့အမျိုးအစားအမျိုးများများရှိတဲ့အတွက်ကြောင့်အဲ့ဒီပုံမှာမူတည်ပြီးတော့နောက်တစ်ဖက်ကိုပြတ်နိုင်စွမ်းပြီးတော့ဒီဖြစ်ထားတဲ့နေရာမှာပဲပြန်ပြီးတော့ဖြစ်နိုင်ခြင်းရှိမရှိရသိရမယ်အဲ့တော့ဒီမေကုန်းကိုသူဖြေတာထပ်စားလို့ရှိရင်အဲ့ဒီအန်တီကိုပုံမှန်ကြည့်နေတဲ့သူ့ရဲ့သမားတော်ကနေပြီးတော့သူ့အခြေအနေနဲ့မူတည်ပြီးဆုံးဖြတ်ပေးတာအမှန်ဆုံးဖြစ်ပါလိမ့်မယ်တဲ့ဟုတ်ဒါကတော့သူ့အတွက်ဖြေပေါ့နော်သို့တော့ဘာဖြစ်လဲဆိုတော့ဒါဆိုရင်ဒီလိုရင်သားတစ်ပတ်ကိုဖြတ်ပြီးနေစဉ်တော့တဲ့မှာကိုကဘာလိုက်လုပ်နိုင်တာရှိလဲဆိုတော့ခုနကသူပြောတဲ့အချက်6ချက်အတိုင်းလိုက်လုပ်ပြီးတဲ့အခါကျတော့နေကြည့်ပါအာဟာရကောင်းကောင်းမွန်စားမယ်အေးဝအောင်နေမယ်စိတ်ဖိစီးမှုတွေချော့ချမယ်ကောင်းမွန်တဲ့ဆက်ဆံရေးနဲ့နေမယ်ဆိုတဲ့အခါကျလို့ရှိရင်ကင်ဆာနောက်ထပ်ပြီးဖြစ်နိုင်ချေကိုလည်းကာကွယ်ပေးသားဖြစ်ပါတယ်ဒီလိုလိုက်လို့လည်းငွေကုန်ကြေးကြလည်းမရှိဘူးပတ်စံလည်းမကုန်ဘူးကျန်းမာနေနိုင်တယ်အဲ့လိုဟာမျိုးနဲ့တော့ကိုယ့်အကူကာကွယ်ထားသို့တော့အတိအကျသိရဖို့နောက်တစ်ဖက်ကိုကူးမှလားဒီနေရာမှာပြန်ဖြစ်မှလားဆိုတာသိဖို့တော့သူပုံမှန်စစ်ဆေးနေတဲ့ဆရာဝန်ရဲ့အကြံဉာဏ်ပေးချက်ကိုလိုက်နာသင့်ပါတယ်ကျေးဇူးပါဗျကိုပိုကျော်အနေနဲ့လည်းဒီဆမကြီးပြောတဲ့ဒီအကြံပြုချက်တိုင်းပဲလိုက်လို့မယ်ဆိုလို့အဆင်ပြေမယ်လို့ညွှန်လင်းပါတယ်အခုနောက်တစ်ယောက်ကနေစားပါဒီခုနကျွန်တော်တို့ fast food ကိုပြောသွားတဲ့အချိန်မှာဆမကြီးကပြောသွားတာရှိရ processing food ပေါ့နော်သူက machine လို့ပြန်မိထားပါတယ်အဲ့ဒီ processing food မှာတဲ့ဘာတွေပါတယ်လဲတဲ့အတိအကျလေးသိကြတယ်သူဘယ်လိုဟာမျိုးတွေပြောကြတာလဲတဲ့ processing food ဆိုတာဘယ်လိုမျိုးလဲအဲ့လိုမျိုးပြောကြတာသူမေးကြတယ်အဲ့လိုမျိုးဟုတ်တယ်အဲ့လိုမျိုးဖြစ်မယ်နော်What is the processing food? So what does processing food means? Like I mentioned, processed food mean when you get like the material like a pork or the, chicken, like the poultry or like vegetable, the more you process it, like change the way that it looks like you get from the tree or from the farm, the more you do many process. Like for example, like I mentioned, when you get like vegetable from the backyard, you just put in like steam and boil it, then it's minimal process, only one step. But if you do more than that, like you chop it, then mix it with something else, and then put in the oven and then fry it again, the more process that you do with the food materials or the ingredients that you get, the more processed then is called the processed food. So it depends on how many steps or process that you change the way that it look from like from the nature. The example, I think maybe to answer this question for the audience is the example of the ultra high processed food is the things like when you go to the mini mart and you buy like those chocolate bars that maybe have peanut butters inside, caramel, wafer, nothing look like the origin. Cacao doesn't look like that. Caramel also doesn't look like that. And the flowers doesn't look like that. So the more it change from the origin form, it's the one that you should eat in a minimal amount. ပြပြဖန်တီးထားတဲ့စားဆိုတာတဘာဝရတဲ့ပုံစံနဲ့အခုကိုစားရဲ့အခြေအနေနဲ့ဂျားထဲမှာဖြတ်တန်းတဲ့အဆင့်တွေအများကြီးများဖြတ်လေ process များလုပ်ထားတယ်လို့ပြောလို့ရလိမ့်မယ်လို့ဆိုလို့ရတယ်။ဥပမာနောက်ဖေးချန်တွေကခူးလာတဲ့အသီးရွက်အစိမ်းကိုအခုချက်ချင်းပြုတ်ပြီးစားအဲ့ဒါဆိုလို့ရှိရင်ဒါအများကြီးပြပြဖန်တီးထားတာမဟုတ်ဘူး။အပြင်ရတဲ့အရွက်နဲ့အခုပါဇက်ထဲထည့်လိုက်တဲ့စားလိုက်တဲ့ဥစ္စာပုံတန်ချင်းလဲတူပဲ။သို့တော့အဲ့ဒါကိုခုတ်မယ်ပိုင်းမယ်တခြားပစ္စည်းတွေရောမယ်ပြန်ပြီးကြော်မယ်ပြန်ပြီးပေါင်းမယ်အဲ့ဒါဆိုရင်ဒီအစားအစာကိုကျွန်တော်တို့ပြုပြင်ဖန်တီးရဲ့အဆင့်ကြီး1 2 3 4 5စသည်အပြင်များလာရင်ငကိုသူ့ရဲ့မူလပုံစံနဲ့အခုကျွန်တော်တို့ပါဇက်ထဲကိုထည့်ကန်ဒီပုံစံနဲ့မတူတော့ဘူး။အဲ့လိုမတူတော့တဲ့ဟာများလေဂျားထဲမှာဒီအစားအစာကိုပြုပြင်ဖန်တီးရတဲ့အဆင့်ကြီးများလေအဲ့ဒါကိုကျွန်တော်တို့ processing food highly processed food လို့ခေါ်တာပါတဲ့။ဥပမာပြောရရင်ကျွန်တော်တို့ဟိုသွားတယ်ဒီ supermarket တို့ဘာလို့သွားတယ် chocolate bar တွေ့တယ် chocolate bar အတောင်စားမယ်ဆိုအဲ့ chocolate bar ဟိုအရင်ကလာခဲ့တဲ့ chocolate ပင်ရရတဲ့အမှုန့်နဲ့လည်းရုပ်ချင်းမတူဘူးထည့်လိုက်တဲ့ဂျုံမှုန့်ရဲ့ငကိုမူလပုံစံနဲ့လည်းမတူဘူး caramel နဲ့လည်းရုပ်ချင်းမတူဘာလို့လဲဆိုတော့ဂျားထဲမှာအဆင့်တွေအများကြီးဖြတ်တန်းပြီးပြုပြင်ဖန်တီးထားတဲ့စားအဲ့ဒါမျိုး highly processed food လို့ခေါ်တာတဲ့ကျေးဇူးပါဗျဒီမှာမေးခွန်းတွေတော့ကျွန်တော်တို့တော်တော်လေးကြံသွားပါတယ်ဒီနေ့မှာကျွန်တော်နည်းနည်းတောင်းပန်နေပါတယ်ဒီကျွန်တော်တို့ TV ကြည့်နေတဲ့ပြည်သက်တွေရောဒီ Facebook ကကြည့်နေတဲ့ပြည်သက်တွေရောမေးခွန်းတွေမေးတဲ့အခါမှာကျွန်တော်တို့စောလေးမေးရင်တော့ကျွန်တော်တို့ပို့ပြီးတော့ဖြေရတာအဆင်ပြေပါတယ်ခင်ဗျဒီခါတော့ကျွန်တော်နည်းနည်းတောင်းပန်နေပါတယ်အခုတော့ကျွန်တော်တို့အချိန်ကလည်းစိတ်ကနေတော့ဒီဆာမိုင်းဟိုပဲဒီကျွန်တော်တို့ TV ကြည့်နေတဲ့ပြည်သက်တွေရော Facebook ကကြည့်နေတော့မြန်မာနိုင်ငံပြည်သက်တွေရောတခြားပြည်သက်တွေရောဘာပြောချင်လဲပေါ့နော်ကင်ဆာရောဂါနဲ့ပတ်သက်ပြီးတော့ message ပေးချင်လဲဒါလေးတစ်ချက်
According to the time, this is our full time, sir. What would you like to give the more information or the greetings or some tips for the audience watching your live TV in the Facebook and also your audience in Myanmar? So, what tips would you like to add more? My tips, it just emphasize on the healthy lifestyle, and don't forget to have the annual checkup. Not cool with your and listen, Oh, and maybe one more. One more. Just one last one. I want everyone to consider that invest in health is one way that gonna make you live longer and with high quality. Some people spend money on cars, on clothes, on bags, on things that they love, but never spend money for health. But if you don't have a good health, you will not live long enough to enjoy those things that you have. So when you choose the service for the checkup or all of kind of these tests, I would like you to consider that you just invest your money in your health, even better than pay for the life insurance, because you really get the result. You know that what you should do to stay healthy for a longer period of time. Not a cool tap your chin. I not a quaja palace. ကျမကြီးပေါ်မှာရင်းနှီးမြှုပ်နှံမှာတဲ့ငွေတွေချားနေရမှာအများကြီးသုံးတာကားတွေဝယ်အိမ်တွေဝယ်ဝစ်စားတွေအိတ်တွေဝယ်တာထက်စားလို့ရှိရင်မိမိရဲ့ငွေကြီးကိုယ့်ရဲ့ကျမကြီးပေါ်မှာမြှုပ်နှံမှာနေ့စဉ်ပုံမှန်စိန်စစ်တာမျိုးပြီးတော့ကျမကြီးတို့အကုန်ကြခံပြီးတဲ့အခါကြိုတင်ကာကွယ်တာမျိုးလုပ်ပါဒီလိုမျိုးအပြင်ကတခြားသောပစ္စည်းတွေဝယ်ရဲဆိုတာကိုကျမ်းမာတဲ့ခါကျတော့မှအသက်ရှည်ရှည်နေနိုင်တဲ့ခါကျတော့မှသုံးနိုင်လုံနိုင်မှာဖြစ်တယ်ကျမ်းမာတဲ့ဟာပဲအရေးကြီးဆုံးပဲအဲ့တော့ကြောင့်ကိုယ့်ရဲ့ကျန်းမာခြင်းအပေါ်မှာများများမြှုပ်နှံဖို့ရအတွက်ကိုသူကြံဉာဏ်ပေးချင်ပါတယ်တဲ့ဟုတ်ကဲ့အများကြီးကျေးဇူးတင်ပါတယ်အခုကင်ဆာယောဂနဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်တဲ့ပိုင်းတွေကိုဒီဆရာမကြီးဆွေးနွေးပေးတာလည်းအများကြီးအကျိုးရှိမယ်လို့ပြည်သက်တို့အများကြီးအကျိုးရှိမယ်လို့ပြောနေပါတယ်အခုတော့ကျွန်တော်တို့အချိန်ကလည်းတနားရီလည်းပြည့်သွားပြီဆိုတော့ကျွန်တော်ပြည်သက်ကိုနှုတ်ဆက်ပြီးတော့ဒီအစီအစဉ်ကိုဒီမှာရန်နာချင်ပါတယ်ခင်ဗျပြည်သက်များခင်ဗျဒီကနေ့ဆွေးနွေးကြတာကတော့ဒီကင်ဆာယောဂကိုဘယ်လိုကြိုတင်ကာကွယ်ကြမလဲဆိုတဲ့ကောင်းတဲ့ဆွေးနွေးကြတာပါနောက်နေ့တွေမှာလည်းကျွန်တော် 4 hour health talk အစီအစဉ်တွေကိုအလင်းတင်တယ်လို့အပတ်စဉ်ထုံးလွှင့်ပေးသွားပြီးတော့စောင့်မျှော်ကြည့်ရှုကြပါအောင်လို့ပြောကြားချင်ပါတယ်အဲ့မှာလည်းမေးခွန်းတွေမေးတဲ့ခါမှာကျွန်တော်တို့တရက်နှစ်ရက်ကြိုပြီးတော့ကျွန်တော် Facebook ကနေ TV ကနေကြော်ညာပေးနေပါတယ်အဲ့တော့မေးခွန်းတွေလည်းကြိုတင်ပြင်ဆင်ထားပါကျွန်တော်တို့ခေါင်းစဉ်ကလည်းကြိုတင်ပေးထားမှာဆိုတော့ကြာပြည်သက်တွေနဲ့မေးခွန်းတွေကြိုတင်ပြင်ဆင်ထားခြင်းအပြင်ဒီနေ့ကျွန်တော်တို့ဖြစ်တယ်လို့မဖြစ်အောင်ကျွန်တော်တို့အကုန်လုံးကိုဖြစ်နိုင်အောင်ကြိုးစားသွားပါမယ်မစ္စည်းမကိုအချိန်ပေးကြည့်ရှုတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာယခုပြသနေသောအစီအစဉ်ကိုဘန်ကောက်မြို့ရှိဘန်နုံရက်ဆေးရုံကြီးရဲ့အခွဲဌာနတစ်ခုဖြစ်တဲ့ Welness Scientific Wanviput Center မှာအဓိကကူညီပံ့ပိုးပေးထားပါတယ်။ What if? You read it wherever you are. The latest, greatest medical achievements involving cellular medicine or other biomedical breakthroughs. Ever since the decoding of the human genome, modern medicine has been changing at lightning speed. You can live forever, some researchers claim, but the consensus of expert opinion is that the new paradigm of medicine promises a longer, richer life. So what I like to say is Vitalife is practicing the medicine of the future, only we're doing it today. ။ယခုပြသနေသောအစီအစဉ်ကိုဘန်ကောက်မြို့ရှိဘန်နုံရက်ဆေးရုံကြီးရဲ့အခွဲဌာနတစ်ခုဖြစ်တဲ့ Welness Scientific Wanviput Center မှာအဓိကကူညီပံ့ပိုးပေးထားပါတယ်။ Be different, Missy Ma.